ပြတဲ့အားလုံးမင်္ဂလာပါရွှေမြင့် YouTube channel ကနေကြိုဆိုလိုက်ပါတယ်ဒီနေ့ကျွန်တော်တင်ဆက်ပေးမယ့်စာအုပ်လေးကတော့စာရေးဆရာဆွေမင်းတနုပြည်အများစားတွတ်ပြီးကျွန်ုပ်နဲ့ရန်ပုံငွေပျောက်ဆုံးမှုဆိုတဲ့စာအုပ်လေးကိုတင်ဆက်ပေးမှာဖြစ်ပါတယ်စာအုပ်လေးကိုမနစ်ဆက်ခင်မှာကျွန်တော်တို့ရဲ့ YouTube channel လေးကို Like and Subscribe လေးနှိပ်သွင်းပေးကြဖို့တောင်းဆိုချင်ပါတယ်ဒါရောအပိရပြတဲ့အားလုံးကိုကျေးဇူးတင်ပါတယ်တနေ့တနိုင်ကျွန်ုပ်တို့ကြုံတိုင်းကျွရွာဤမူလတန်းကျောင်းတွင်အရေးကြီးလာသောစီဝေးပွဲကြီးတစ်ခုကိုကျင်းပရာကျောင်းဆောင်တဲ့ဖြစ်မြောက်ရေးကော်မတီဝင်များမိဘဆရာအသင်းလူကြီးများယမိယပများစုံညီစွာတက်ရောက်ကြတော်သည်လူရည်ကျွန်းဖြစ်ဖို့ကျွန်တော်ကြိုးစားမိဆရာဝန်ဖြစ်ဖို့အစည်းအဝေးတွင်တဘာပတိအဖြစ်တကြီးပါစီအခမ်းအနားမှုအဖြစ်ကျောင်းဆရာလေးကိုကြည်နိုင်ကိုဆောင်ရွက်စေသည်ဟယ်လိုတက်စတင်းတက်စတင်းဆရာလေးများအခမ်းအနားမှုလောက်ခံရတယ်လို့ကြည့်နေပါမပြောတတ်မဆိုတတ်နဲ့အဆက်ကွဲပါလိမ့်မယ်ငါ့လိုအပြောကောင်းအဟောကောင်းဘီတိတ်ဆရာတောင်လုံးရှိရနေအတော်ညံ့နေတကြီးဘာကိုတိုင်တိတ်တိတ်နေစမ်းပါဒါအပြောလုံးနေတာမဟုတ်ဘူးဘာကွာဒါမင်းကငါ့လိုဘီတိတ်ဆရာကိုအပြောင်ရွှတ်ကောင်းလို့စော်ဟားလိုက်တာပေါ့လေဟုတ်လားဘိုက်ကလေးကစိတ်မရှိတော့ဟုတ်တယ်ဟုတ်တယ်ခမားကိုသာအခမ်းအနားမှုတင်လိုက်လို့ကတော့အားလုံးကိုတောက်တလဲဖြစ်ကုန်မှာစိုးလို့နားလည်ပြီလားဟမ်မင်းရဲ့စော်ခါချက်ကကန်းကုန်နေပါလားဟက်ကောင်ပိုက်ကလေးတာရေးဆူတဲ့ကောင်ကနှုတ်ရေးကြွဲ့တယ်လက်ရေးလည်းကြွဲ့တယ်ကွာရတယ်လေမင်းတတိရှိရင်စီဝေခန်းပြင်ဘက်ကိုထွက်လိုက်စမ်းပါထွက်လိုက်စမ်းပါအခြေအနေကတင်းမာလာချေပြီကျွန်ုပ်မှဘာမဟုတ်ဒီကိစ္စနဲ့စီဝေဘက်ရေရွတ်တဲမဖြစ်စေရန်ဝင်ထင်းရတော့ဤဖောင်းဘိုက်ကလေးကထူပူသွားရှာတော့သူ့ကောင်းကိုတွန့်တွန့်ပုတ်ရင်ကျွန်ုပ်ကိုတအံ့တော်ပြေဟင်းဆရာတို့ကျွန်ုပ်ကိုနေရင်အုပ်တယ်ဆုံးမလိုက်ပါမတက်နိုင်တော့အခြေအနေကိုအမြန်ဆုံးထိမ့်သိညာကို့လူကိုနာနာဖိထောင်ရပြီတော့ဒီမင်းဘာမှမပြောနဲ့သွားမင်းပြန်တော့ဘိုက်ကလေးကကျွန်ုပ်ကိုမကြည်ချမ်းစွာကြည့်ရင်စီဝေခမထဲမှာထွက်သွား၏လူပုံလေတွင်အရှက်ရသွားရှာတော့ဘိုက်ကလေးကိုအိမ်ကျမရှင်းပြတောင်းပန်ရပြီတော့မင်းအခမ်းအနားကစကြပြီယခုခွီးခွီးခွီးအခမ်းအနားအစီအစဉ်ကိုခေါ်ခေါ်စပါတော့မယ်ခမရအရေးဆိုအတန်ချက်ဆက်ကဖောက်ကြပြီကျွန်ုပ်လည်းအတန်ချက်ဆက်ဆရာတာပြောစီပြေးရတော့ရင်တာပြောနစ်ဆက်ကဘလို့ဖြစ်နေတာလဲဟဟိုခုနကပြိသိဆရာကိုသားအေးကိုဒီဆက်နားမှာတွေးလိုက်တယ်ခလုတ်တွေလာကလိသွားနေတင်နဲ့ဟမ်မိုက်ခွက်ပြပြောချင်းဆိုချင်းလာတော့တာအေးကသူမပြောရသဖြင့်တက်နိုင်သည်များနှောက်ရက်တော်ခြင်းပါတယ်။အော်လူတွေအတန်ချက်ဆက်ကောင်းသွားပြီမို့အခမ်းအနားကိုစတင်ဤအခမ်းအနားအစီအစဉ်အရကျောင်းဆောင်တဲ့ဖြစ်မြောက်ရေးကော်မတီဥက္ကဋ္ဌလည်းဖြစ်မိဘဆရာအသင်းရဲ့ဥက္ကဋ္ဌလည်းဖြစ်တဲ့တကြီးပါစီကမိခွန်ပြောကြပါမယ်ခမရတကြီးပါစီကလွန်စွာတက်ကြွနေဤယနေ့အစည်းအဝေးခေါ်ရတဲ့ကိစ္စကတော့ကျွန်ုပ်တို့ရွာရဲ့မူလတန်းကျောင်းကိုတက်ဆိုင်ရာကတွဲဖက်လေတန်းကျောင်းစင်တူမြစ်ပေးလိုက်ပြီဆိုတဲ့ဝန်သားစကားပြောဖို့ပါပဲခုလိုအလေတန်းကျောင်းတူမြစ်ရဖို့ဆိုတာမလွယ်လှပါဘူးကျွန်ုပ်တို့မိဘဆရာအသင်းနဲ့ဆရာလေးကုကြည်နိုင်တို့ဟာရရင်ရမရရင်ချအဲ့လေမရမနေစူးစမ်းလုံးလို့ရခဲ့တာပါပဲကျွန်တော်တို့ဟာအလေတန်းဆင်းရဖို့ရှောက်ထားကြတဲ့ကကျောင်းဆောင်အတွက်အတွက်အလှခံမျိုးမျိုးကောက်ခံထားပါတယ်တိပတော်တိပဟမ်မေးပါမလားတကြီးရဲ့ငါကအနာဆုံးကိုလောက်ခမားသုံးဝဲပြတဲ့ထဲကတပွဲကိုရမုံငွေအတွက်လှူပါဗျာမြများမဟုတ်ပါဘူးတလားသေးပါရပါတယ်ရပါတယ်သုံးလေးနှစ်အတွင်းကျွန်ုပ်တို့ရဲ့ရွာကအလှူခံထားတာအခုဆိုရင်တသိန်းကျော်နေပါပြီဝမ်းသာစရာပဲပြုဒါပေမဲ့လက်ရှိငွေလောက်နဲ့ကစောင်းဆောင်သေးဆောက်ဖို့မလုံလောက်သေးပါဘူးအလှခံမှုစကားဥကတန်းလာပြီသက်ဆိုင်ရာကတော့ပတ်မုံငွေတသိန်းတတိကိုချပေးထားပါတယ်ဟူတော်ပါသေးရဲ့တို့တော့ကုန်ကြစည်းကိုတွက်ကြည့်တော့နှစ်သိန်းခွဲကျော်ကုန်ကြနေပါတယ်ဒီတော့လိုအပ်တဲ့ငွေ3000ကိုကြီးရွာကစေတနာရှင်မိဘများစီကပဲအလှခံမယ်ဖြစ်ကြောင်းအသိပေးရင်နှိကုံချုပ်ပါတယ်ထင်သားပဲဒီဘူတာပဲဆိုက်မယ်ဆိုတာနံပါတ်1အစီအစဉ်ရကျောင်းဆောင်တက်ကြီးကိုတာဝန်ယူတည်ဆောက်မယ်ရန်ကုန်မြို့မှာနာမည်ကြီးကွန်ထရိုက်တာကြီးဖြစ်တဲ့ကိုမောင်မောင်စာကနေကျောင်းဆောင်တက်ဆောက်လုပ်မယ့်အနေအထားကို
ရှင်းလင်းတင်ပြပါမယ်ခမကိုမောင်မောင်စာကြွပါဟင်းကျွန်တော်နာမည်မောင်မောင်စာပါ Black Sky ဆောက်လုပ်ရေးလုပ်ငန်းစုရဲ့ပိုင်ရှင်ပါ Black Sky ဆိုတဲ့နာမည်ကိုမြမာမှုပြီးရရင်တော့ Black ဆိုတာကမဲမောင်သော Sky ဆိုတာကကောင်းဝင်ကြီးပေါ့ခမမောင်မဲသောကောင်းဝင်ကြီးပေါ့နော်နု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 လူဘိန်းနေနဲ့ဓာတ်ရိုက်ကြီးဘာသာပြန်ရင်တော့အဲ့ဒါလိုပေါ့ကျွန်တော်ကခန်းစားချက်တမမို့ကြပြားဆန်းဆန်းလေးဖြစ်အောင်နာမည်ယူထားတာကတော့ဖြူမာလီလာမူရဖြစ်ပါတယ်ခင်ဗျ။အော်အတိတ်ကောင်နမိတ်ကောင်နဲ့မှဲ့ထားတာကိုကျွန်တော်အနေနဲ့ဒီလိုအသေးအဖွဲအဆောက်အဦမျိုးကိုဘယ်တော့မှမဆောက်ခဲ့ပါဘူး။အညံ့ဆုံး300ခန်းထက်မှရှိတဲ့ဟိုတယ်တို့စူပါမားကတ်တို့ကိုသာတာဝန်ယူဆောက်လုပ်ပါတယ်။ဒီကတောသူတောင်သားများခင်ဗျ။ဒါဆိုရင်ဒီအလုပ်ကိုခင်ဗျားဖော်လို့လက်ခံတယ်လို့မေးစရာရှိပါတယ်။ဟုတ်ကဲ့ဒီလိုပါ။တစ်ချက်ကျွန်တော်တငယ်ချင်းကိုကြည်နိုင်ကိုခင်လဲခင်အားလဲနာလို့ကုညီတဲ့သဘောကတကြောင်နှစ်အချက်မွန်းချက်ပိတ်လောက်နေတဲ့မြို့ပြကိုခိတ္တရှောင်ခွာပြီးလွတ်လပ်တန့်ရှင်းတဲ့ကြေးလန့်လာကိုခံစားချင်တာကတကြောင်ကြောင့်ဒီလောက်ကိုကျွန်တော်လက်ခံခဲ့ရခြင်းဖြစ်ပါတယ်ဥတ္တပီကျုပ်တော့ဒီကန်ထရိုက်တာဆိုတဲ့သဘောကိုတိတ်ကြည့်မရတော့ဘူးပြောလုံးကတိတ်တင်စည်းလွန်းသဗျာအတာနီစမ်းမစောကြည့်ရသူပညာသူခုမောကလည်းမသေးလားပါဘူးရွာမှာရှိတဲ့လက်သမားဆရာတွေနဲ့ဆောက်လိုက်ရင်ပြီးရောဗျာဟာရွာမှာရှိတဲ့လက်သမားဆရာက9ယောက်တောင်กว่า9ယောက်စလုံးကဒီចောင်းဆောက်ရဖို့ကိုလုံလုနေတာတယောက်ယောက်ကိုပေးလိုက်တာနဲ့ចောင်းကော်မတီကိုမျက်နှာလိုက်တယ်ဆိုပြီးအပုတ်ချကြမှာဒါကြောင့်ចောင်းကော်မတီမှာညှိနှိုင်းပြီးတော့ဆရာလေးကိုကြည်နိုင်ရဲ့တငငချင်းဖြစ်တဲ့မောင်မောင်စာကိုခေါ်ပြီးအရတာလေသူ့ရည်ချင်းနဲ့ဆိုရင်ဒုက္ခတော့ပြန်ပြီးတော့အားနာရမှာกว่าကျွန်တော်အနေနဲ့ဒီចောင်းဆောင်ကြီးကိုဆောက်တဲ့နေရာမှာအကျိုးမြတ်ဆိုတာကိုထဲ့မတော့ပဲစေတနာမေတ္တာကိုရှေ့တန်းနဲ့ဆောက်လုပ်ပေးမှဖြစ်ပါတယ်။ကဲဒီမှာခြိုက်ထားတဲ့ကြောင်းရုပ်ပုံစံကိုရှုစားကြည့်ကြပါခင်ဗျာ။ဒီဒီဇိုင်းဟာခင်မိမှုနဲ့စတိုင်တင်မှုမှာစူပါထိုက်တန်နံပါတ်1ဖြစ်ပြီးကမ္ဘာအစ်စ်မှီရလေအောင်အာရှပုံစံဥရောပပုံစံအာဖရိကပုံစံအားလုံးထည့်သွင်းရေးဆွဲထားပါတယ်။ဆရာတို့ကြောင်းကလည်းကြောင်းနဲ့မတူဘူးဘာပုံကြည့်လဲ။ကဘာအစ်မိပါဆိုလို့မှမင်းကလည်းအသာနေစမ်းပါကျွန်ုပ်တို့ရွာသားများကဘာပုံစံဘာဆောက်ဦးမှနားလဲကြသူများမဟုတ်ရခါမမောင်စာပြောသမျှကိုပင်နားလဲဟန်ခေါင်းညိမ့်ညိမ့်နားထောင်နေရတော့ဤနှိကုံချုပ်ပြောရရင်တော့ဒီရွာကကျောင်းဆောင်တကြီးကိုအမြန်ဆုံးနဲ့အကောင်းဆုံးဖြစ်အောင်ဆောက်လုပ်ပေးမယ်ဆိုတာပြောကြရင်နှိကုံချုပ်အပ်ပါတယ်ခမညာအစီအစဉ်နံပါတ်3ရကျောင်းဆောင်ဖြစ်မြောက်ရေးကော်မတီဖွဲ့စည်းခြင်းနဲ့မိဘဆရာအသင်းမှကောက်ခံရရှိထားသောရံမုံငွေလွှဲပြောင်းပေးရခြင်းဖြစ်ပါတယ်။ကျောင်းဆောင်ဖြစ်မှောက်ရေးကော်မတီဥက္ကဋ္ဌဖြင့်တကြီးဥပစီဒုဥက္ကဋ္ဌဖြင့်ဥတ္တပီကဆောင်ရွက်ပါမယ်။ဟောဆရာတွတ်တော့ပွပြီယို့တိတ်ဆန်ဆိုကြီးဒါအများကိစ္စကွာစကားနောက်တရားပါဟမ်ကျွန်ုပ်လည်းစင်မြင့်ပေါ်တွင်နေရာယူရတော့ဤချက်ချင်းလက်ငင်းပင်ဒုဥက္ကဋ္ဌရာတုကိုလက်ကန်ရှိလူကြီးတူဖြစ်သွားပြီမဟုတ်ပါလား။အတွင်းရေးမှုအဖြစ်ကျွန်ုပ်ဦးကြည်နိုင်ကဆောင်ရွက်มาဖြစ်ပြီးဆောက်လုပ်ရေးတာဝန်ကဖြင့်ကန်ထရိုက်တာဦးမမောင်စာကဆောင်ရွက်มาဖြစ်ပါတယ်။ယခုမိဘဆရာတဲ့ဥက္ကဋ္ဌကိုဖိုးထုမှထိမ့်သိမ်းထားတဲ့ရံမုံငွေများကိုចောင်းဖြစ်မှောက်ရေးကော်မတီတကြီးပါဥက္ကဋ္ဌဥပစီတို့လွှဲပြောင်းပေးရမှာဖြစ်ပါတယ်ခင်ဗျာ။မိဘဆရာတဲ့ဥက္ကဋ္ဌနဲ့ဘဏ္ဍာရေးမှုတာဝန်မှာယူသူဥဖို့တုကတော့ခတ်ထားသောငွေတက်တာကိုတကြီးပါစီလက်အပ်လိုက်၏။တကြီးပါစီလက်ခံရယူပြီးနောက်ဥဖိုတုကတော့ဖြစ်တထလေးကိုဖွင့်ရင်ပြင်ဤနေပါစေကိုဖိုတုဘူးရဲ့ဖွင့်မနေပါနဲ့တော့မဟုတ်တာတကြီးရဲ့အများသူငါရှိမှအားလုံးမြင်တာအောင်တော့ငွေအတိအကျအားရမှာပေါ့မဟုတ်ဘူးလားပြောပြောဆိုဆိုဥဖိုတုကငွေတတကို6ခန်းဖွင့်ကအဖုံးကိုဆွဲလန်လိုက်ဤဟာဥဖိုတုဤမျက်နှာတွင်အံ့ဩခြင်းမယုံနိုင်ခြင်းဝေခွဲမြနိုင်ခြင်းတို့ပေါ်လာပြီးမရှိတော့ဘူးဗျငွေတွေမရှိတော့ဘူးတက်တာနဲ့တော့ခတ်သိမ်းတာလေဟာမရှိလို့ဘယ်ရောက်ကုန်တာတော့ဥဖိုတုကခေါင်းကိုဘင်းကတက်မိအောင်ကုတ်ဤဘာစီကမျက်တောင်မိကြပြီဟုတ်ပါတေချာစွာတော့ခတ်သိမ်းတာတော့ငွေများကဘယ်ရောက်ချိန်ကုန်နေပြီကဲဒီကိစ္စဘလို့ရှင်းမလဲကိုဖိုတုခမည်းတော်အိမ်သားတွေထဲကပဲယူထားသလားဒါမှမဟုတ်ခမည်းအလွဲသုံးစားလုပ်သလားတကြီးစကားကြောင့်ဥဖိုတုမှာရှူရှူရှိရပြဒေါသထွက်ကဒီမှာတကြီးဖိုတုဆိုတဲ့ကောင်ရဲ့ဥပဒိက
လွယ်တော့တော့လုံးမဲ့အခွက်လားစကားကိုဆင်ញင်ပြောပါစီဝေးပွဲကအတန်တိတ်ကတကြီးနဲ့ဥဖိုးတို့တို့ဤအပြန်အလှန်အော်ဟစ်တံများကလွှမ်းမိုးနေတော်ဤရွာသားများမှလည်းဤပြဿနာကိုအလွန်ပင်သိချင်နေကြရာအကြတာမကြားတော့အောင်ပင်ခမ်းမတစ်ခုလုံးတိတ်ဆိတ်နေတော်ဤဒီမှာဥဖိုးတို့ခမားဟာမိဘဆရာအတင်းရဲ့ဥက္ခရဒုဥက္ခရလည်းဖြစ်ဗန္နာထိန်လည်းဖြစ်သလိုခမားမှာတာဝန်ရှိဆုံးဆိုတော့ခမားသိပါတယ်နော်ဒီလိုကြောက်ကိုမချင်တဲ့တကြီးတာဝန်ရှိတယ်ဆိုတော့ကြောက်သိတယ်ဒီလောက်ငွေကိုကြောက်ခုချက်ချင်းစိုက်ရော်လို့ရတယ်နားလေလားဒါဆိုလဲစိုက်ရော်ပေါ့ဗျာငွေရော်ရတာအကြောင်းမဟုတ်ဘူးဗျာចောင်းငွေတွေဥဖို့တို့အလွဲသုံးသပ်လုပ်လို့ပြန်ရော်ရတယ်လို့သတင်းပြန်သွားမှကြောက်လက်မခတ်နိုင်ဘူးဗျာဥဖို့တို့ဆိုတော့ကောင်းဟာအရှက်နဲ့လူလောက်တာနားလေလားသူကငါတက်ဒေါသပုတ်ကြီးနေပါလားကဲကဲကဲဒါဆိုလဲခမည်းတင်ွေကိစ္စကိုဘယ်လိုလုပ်မလဲကိုဖို့တူခမည်းတိတ်ခါကိုကြောက်ရွံ့ပါတယ်ဗျတနည်းရမများအထာမားနေလို့များလားဘဲကမှားရမှာလဲဗျဒီထက်မကငွေတွေတော့ကြောက်ထိန်ထိန်လာခဲ့သေးတာအိမ်ကလူတွေဆိုလဲမနေ့ကလေးကဖျားဘူးထွက်သွားကြတာအိမ်မှာကကြောက်မြင်းမအကြီးနဲ့ကြောက်ပဲရှိတာညာကတည်းတစ်တာကိုဖွင့်ပြီးငွေတွေကိုတေချာကြည့်ပြီးတော့ပြန်ထည့်ထားတာခုချေရလက်ရမပြတ်ပဲနဲ့ငွေတွေပြောင်းနေပြီဆိုတော့စဉ်းစားရကြက်နေပြီတကြီးပါစီကဥဖိုးတို့ဤဒုက္ခတက်ငွေကိုသာအာယုံပို့ထားရကအခွင့်ရတိုင်းငွေကိစ္စကိုသာဥဖိုးတို့ဟာတွင်တွင်မေးချီတော်ဤဒါဆိုခမည်းဒီငွေကိစ္စကိုဘယ်လိုလုပ်မလဲဟင်ကဲဗျာကျုပ်ကိုအချိန်တလပဲတလအတွင်းဒီကြီးရခန့်ကိုမိအောင်ဖမ်းမယ်တလပြည့်လို့မှမမိခဲ့ရင်ဒီငွေအားလုံးကိုကျုပ်ဆိုက်ရောမယ်အဲဒီငွေတွေပြန်ရရတဲ့နေ့ဟာကျုပ်ကိုကျုပ်တတ်သိတဲ့နေ့ပဲဆိုတော့မှတ်ထားလိုက်ကြပြီတော့ဒါပဲကျုပ်သွားမယ်ဥဖိုးတို့ကစီဝေးခမထဲမှာထွက်ခွာသွားချီပြီအစီဝေးကမပြီးသေးကျွန်ုပ်တို့လည်းဘာဆက်လုပ်ရမှမသိတော့ဂျွာသားများ၏တီးတိုးတံများကတဖြည်းဖြည်းစူညံလာချေတော့ရအချိန်လေးကိုဆရာလေးကုကြည်နိုင်ကဝင်ထိန်ကြီးကြွားရောက်လာကြတဲ့ရောသူရသားပေါင်းတို့ခမကျွန်တော်တို့ကြောင်းဆောင်တဲ့ဆောက်လုပ်ရေးစီဝေးကြီးဟာအခုဆိုရင်အောင်မြင်စွာပြီးဆုံးကြောင်းကြေညာအပ်ပါတယ်ခင်ဗျာရွာသူရွာသားအပေါင်းကကျွစီကျွစီပြေထားပြန်ကြကုန်ပြီဥဖိုးထူဤကျောင်းရံမုံငွေတသိန်းကျော်ထူးဆန်းစွာပျောက်ဆုံးသွားပုံမှာတရွာလုံးအဖို့ပြောမဆုံးမောတောတုံးတော်ဖြစ်ကြတော့ဒီမှာတေချာလှပေသည်ကျွန်ုပ်အနေနဲ့ဤကိစ္စတွေဥဖိုးထူပေါ်အာနာတနာခြင်းမဖြစ်မီသူကစားနိုင်သုံးနိုင်သောကျုံနှိုင်းရွာကြီးကြည်ရတဲ့ပုံကမဟုတ်ပါလားအเจ้าမဟုတ်ကြီးကျွန်ုပ်အာနာမိသူကကန်ထရိုက်တာလေးမမောင်စာကိုသာတယ်ကြည်ပါလောစိတ်ပြက်လာတော့ပုံတွင်ပြီးငုံငူကြီးထိုင်နေရှာတော့သူ့အတွင်သူ့ဤကြွယ်ဝမှုသူ့ဤပညာကုန်သူ့ဤလောက်ခဲ့သောလုပ်ငန်းကြီးများ၏အတွေ့အကြုံများနဲ့ကျွန်ုပ်တို့ဤစာမဖွဲလောက်သောအဆောက်အဦလေးကိုနှိုင်းရှင်မိရင်သူ့ကိုအာနာကြီးနာမိနေတော်ကြီးအလိုလေးလေးထမိန်တို့တို့ရေစူစူနဲ့မောင်ကြီးမပြတ်နိုင်အောင်လှကြည်တိုင်းလှနေပါလားကွယ်။အဟောတုကန်ချမ်းသာလေစွာကောင်းလေစွာအသက်ရှည်လေစွာနာဖျားကင်းလေစွာဟွန်းဒါပေမဲ့မင်းတို့တို့ရဲ့ယူပါအလှခန္ဓာအလှလေးတွေကိုကိုကိုစားပြပြကြည့်မရှုစားနိုင်တာကိုခွင့်လွှတ်လက်ကြပါကွယ်။အော်မမောင်စားမမောင်စားတနာစရာကောင်းလာတဲ့မင်းဘွားပါလားကွယ်။မင်းမျိုးမင်းမြတ်လီမှာစားရမလားလို့ကြည်နိုင်နဲ့လိုက်ခဲ့ပါတယ်ခုရံမုံငွေသိန်းကျော်လောက်ပြောင်းနေတယ်သဆိုင်ရာကထုတ်ပြီးမဲ့ငွေကလည်းအရေးကြနက်ဖြတ်မြိုင်းသားမော်တာနဲ့ပါလာမဲ့ဆောက်လုပ်ရေးပစ္စည်းတွေပေါ့ရံကုန်ကခေါ်ထားတဲ့တတ္တမဒန်းစာပယံလက်သမားဆရာတွေရဲ့စားစီရိတ်မစားရပဲနဲ့အိတ်ဆက်ရမယ်ခင်ဆိုင်နေပြီမင်းကန်ကူကဆိုးလာပါလေမမောင်စာရဲ့ဖိနာကြပေးကြို့ကြီးငါဒီလိုဖြစ်ရတာဒင်းကြောက်ဒင်းကြောက်ဘိုးစားငွေထထအောင်ကွာလုပ်ငန်းကအချိန်ကောင်းနေပြီအမ်လုပ်ငန်းအချိန်ကောင်းတဲ့တာပြောတယ်6ထွက်တိုက်ကခုထိတထမပြီးသေးဘူးခမားတောင်းနဲ့ကြောက်ထုတ်ပြီးနေတဲ့ငွေတွေသာတွက်ကြည့်ရင်ခုဆောင်နေတဲ့6ထွက်တိုက်တလုံးစာမကတော့ဘူးထုတ်စရာငွေလည်းတပြားမှမရှိတော့ဘူးဘလို့လောက်ကြမလဲပင်နာကြီးရဲ့မပူပါနဲ့ဘိုးစားရငါကြံပါမယ်ဒီ6ထွက်တိုက်နဲ့ပတ်သက်ပြီးမင်းသားငါ့ကိုကိုယ်စားလှယ်ဖြင့် General Power သာလက်မှတ်ထိုးပြီးလွှဲပေးကွာငါဒီမဆောက်ရသေးတဲ့တက်ခက်နေကိုကြိုပြီးရောက်မယ်ရလာတဲ့ငွေနဲ့ဆက်ပြီးဆောက်ကြတာပေါ့မပူစမ်းပါနဲ့အားကိုးပါတဲ့ကိုကိုပဲကြော်ရဲ့နှုတ်မဆိုရင်ခွတ်ဆွဲရလိမ့်မယ်မိတ်ဆွေ
ကျွန်တော်လက်ညှိုးထိုးတဲ့နေရာတက်တက်ကိုကြည်လိုက်အဲ့ဒါအပေါ်ဆုံးထပ်ပဲအပြန်စားဆောက်ပြီးမှနော်အခန်းလှလှလေးကိုမျက်စိနဲ့မြင်ကြည့်လိုက်တွေ့ရလားတွေ့ရလားအဲတွေ့တွေ့တွေ့မြင်လို့မကြိုက်သေးဘူးလားရတယ်ဟော့လက်ညှိုးလေးကိုနည်းနည်းလေးကိုွေးလိုက်ပြီးတေးချာကြည့်နော်အဲ့ဒါငါးတက်မြင့်သေးလားမမြင့်ထပ်ကိုွေးလိုက်ပြီးအဲ့ဒါက၄တက်ပဲကြိုက်ပြီလားမြင့်သေးလားရပါပြီရပါပြီလေထဲကတိုက်ခန်းတွေကိုလက်ညှိုးထိုးပြီးရောင်းလို့ရတဲ့ငွေတွေဟာနဲတာမှမဟုတ်တာဒီငွေတွေနဲ့ကန်ထရာယူရတဲ့တိုက်လေအမြန်ပြီးအောင်ဆောက်နောက်မှပြုတ်ချင်ပြုတ်ကလေးစီရတဲ့အမျက်လေးနဲ့ငိမ့်ရပြီဟဲ့လို့စိတ်ကူးရင်ကောင်းတော့ရှိသေးပေနာကြပဲကြောငွေတွေရော့မဆလာတဲ့ကောင်မလေးပါမပြေးသွားပြီချီကတိုက်သေးပါစီဗျာအင်ရှင်ကတရားဆွဲမှလုပ်လို့ဥရဲ့အချိန်လေးနည်းနည်းတော့ထပ်ပေးပါခင်ဗျာကျွန်တော်ပြအဲ့လေးပြီးအောင်လုပ်ပြီးပါမယ်ဖျားစုပြရစီမလုပ်ပြီးလို့ကတော့သိတယ်နော်မနေ့တောင်းမှမီဘယ်ပြရမလဲစဉ်းစားနေတော့တငယ်ချင်းကြည်နိုင်နဲ့တွေ့တော့ငါ့ကိုကန်ထရိုက်တာဆိုပြီးအားကိုတကြီးအလောက်အပ်တော့တာကိုစိတ်ချတငယ်ချင်းငါအပိရိတ်အပိပြင်ကိုကူညီပါမယ်ပြီးဖို့လဲနေရရရိတ်စရာခွင်လဲရပြီဟဲ့ဆိုပြီးဒီရွာကိုဝမ်းသာအားရလိုက်လာခဲ့တာခုတော့ဟွန်းသူများမကောင်းညာကိုသာခံဆိုတာတဲမှန်ပါလားနော်အားကုတို့များဝင်ချင်ရင်အဖော်နဲ့ဝင်နေဆိုတာတဲမှန်ပဲကြိုဆိုတဲ့လူဟာကောင်းကျိုးတော့မပေးတယ်တန်တရာမှာဒုက္ခရောက်အောင်တော့တင်လိုက်တဲ့ညီတွေစုံနေတာပဲဟမ်ဒီမှာကြည့်ပိုးစာဘီလက်မြစ်တဲနဲ့ထုံးဆက်အိတ်ရောတဲအိတ်20ထက်တဲ့ခိုင်ပါအောင်မလားခင်ဗျာဟာဒါကို 0.1 အချိုးလို့ခေါ်တယ်ပေါ့တသိမှတ်လို့ဟုတ်ပါမလားခင်ဗျာဟာတိတ်ဟုတ်တာပေါ့ဒုနိုင်ငံကိုမတရားနယ်ချဲ့ခဲ့တဲ့ဘီလက်သားတွေကိုဆန့်ကျင်တဲ့အနေနဲ့ဘီလက်မြစ်ကိုအ ਨੇ စုံ300กว่าခိုးတယ်မထင်နဲ့မတားတော့ပါပဲကွယ်ပြန်တွေးကြည့်ရင်ရှက်စရာကောင်းလိုက်တာငါမှဒီလိုစိတ်ဆိုးစိတ်ညစ်တွေရှိလာရတာဟာတကယ်တော့မကောင်းတဲ့ကောင်နဲ့တော့ပေါက်မိလို့ပဲရိုးသားတဲ့ငါတငယ်ချင်းကိုကြည်နိုင်ရဲ့မျက်နှာကိုငန်းခဲ့ရမယ်ပြီးတော့အလိုလေးနိုင်လာကြည့်ရဲ့ခုဆောင်မဲ့ကြောင်းမှာသူတို့လေးတွေရဲ့မောင်တွေတူတွေတူမတွေလည်းလာတက်ကြမှာပဲဒါဆိုရင်သူတို့လေးတွေရဲ့မျက်နှာလေးတို့ကိုလည်းကြည့်ရမြင်ရအောင်မှာပေါ့ပြင်မယ်ငါစိတ်တွေကိုပြင်လိုက်တော့မယ်မိမိကိုယ်ကိုကောင်းအောင်ကြိုးစားမိမိမိကောင်းကိုအချောင်းကိုကောင်းအောင်ကြိုးစားမိတုနဲ့တုနဲ့တုနဲ့ဖြောင်းဘက်ကလေးကသူ့ကိုစီဝေးခန်းနဲ့နရင်အုပ်လိုက်ပြီးကလေးကကျွန်ုပ်ကိုစကားမပြောခက်ရှောင်ရှောင်လုံးနေ၏အစကအချိုးအချောင်းရှင်းပြမယ်ကြံတော်လဲဒင်းပုံစံကပမာမခတ်နိုင်လုံးတပြည့်ကျွန်ုပ်လည်းမတိကြိုးကြွနေလိုက်တော့ကြီးဟမ်ထွင်းချင်လိုက်တဲ့တမညာသည်ဒီနေ့ကျွန်ုပ်လည်းရွာလေဘက်သို့ကိစ္စတစ်ခုပြထွက်လာခဲ့သည်ဟေးဟိုရှိကကတော့နဲ့လူခဏနေပါဦးတိန်ကျွန်ုပ်ကိုခေါ်နေမှသိတော်လဲဤတို့ရင့်သည်စွာခေါ်ခြင်းကိုမနှစ်တက်ရကလှဲ့မကြည့်ပဲဆက်လျှောက်လာ၏အတော်ရိုင်းတာပဲဟမ်ဟေးကတော့နဲ့လူနေပါဦးဆိုနောက်မှခေါ်တံကပ်ပါလာသဖြင့်ကျွန်ုပ်ဖြတ်ကနေလှည့်ကြည့်လိုက်မိဟိတွေ့လိုက်ရသူတို့ဤပုံတွင်ကကျောက်ကိုကတုံးတဲ့လူကတုံးတဲ့လူဆိုပြီးခေါ်နေတာခမားတို့လားစဉ်းစားကြည့်ပေါ့မောင်ရင်ရဲ့ဟောဒီလမ်းပေါ်မှာမောင်ရင်ရဲ့ကျောက်တို့နှစ်ယောက်ရေပဲရှိတာမောင်ရင်ကိုမခေါ်လို့ဘသူ့ကိုခေါ်ရမှာတော့ထားပါတော့ဗျာခမားတို့ကဘာကိစ္စနဲ့ခေါ်တာလဲဆေးရောက်မလို့လားကွက်စိတ်ဟောမလို့လားကျွန်ုပ်စကားကြောင့်ခေါင်းပေါင်းတဲ့လူမှာလုံးစွာမကြည့်မနဲ့ဖြစ်သွားပြီဥပဒိရုပ်တွေကိုသေချာကြည့်ပြီးပြောပါဗျမြမကြီးမှာကျုပ်တို့ကိုမတိတိစုဆိုလို့ခက်ရှာရှာဗျတဲစာလဲဆိုပါလားလင်းပါအောင်ခမားတို့ကဘလို့ပုပ်ကိုကြီးတွေလဲမှတ်ထားလိုက်နမဲကျော်စုံတော့ကြီးဥရှန်စားဆိုတော့ကျုပ်ပဲသူကကျုပ်မိတ်ဆွေကြီးဥဒိန်အောင်ဆိုတာပဲကြားဘူးရဲ့လားမောင်ရင်ကျွန်ုပ်လဲခေါင်းလို့လို့နှိမ့်ရတာဖြစ်သွားရသည်ဟုတ်လားပဲဒီမြမပြေကြီးနမဲကျော်စုံတော့ကြည်များပါပြီဝမ်းသာလိုက်တာဗျာအခုတော့တွေ့ရတာနမဲတော့ကြားဘူးတော့ကြားပါပြီအခုဘာကိစ္စမရှိလို့လဲဗျကိစ္စကိုမသိချင်ပါနဲ့အောင်လေကျေးဇူးပြုပြီးကျုပ်တို့ကိုဥဖို့ထူးအိမ်ကိုအရင်လိုက်ပို့ပေးစမ်းပါဥရှန်စားကဝါရင်စုံတော့ပြီပြီစကားဥမကျွန်းစုံတော့ဥရှန်စားဥဖို့ထူးအိမ်လာသည်ဆိုကြတဲ့ကကျောင်းရံပုံကိုပျောက်ဆုံးမှုကိစ္စကိုကျွန်ုပ်တန်းခနဲ့သိလိုက်ရင်ရပါတယ်ကျွန်ုပ်လိုက်ပို့ပေးပါမယ်ဥဖို့ထူးနဲ့အရင်ကမိတ်ဆွေတွေလားသူခေါ်လို့လာတာပေါ့ဟုတ်လား
အင်းမိတ်ဆွေဟောင်းလေးဆိုပါတော့ဗျာအခုလေလူယုံနဲ့စာရေးပြီးဖိတ်လိုက်လို့ရောက်လာတာဆိုပါတော့ကျွန်ုပ်လည်းသူတို့အားခေါ်ဆောင်လာရင်တွေးနေပြီအင်းဥရှင်စားလို့ဆုံတော့ကြီးလိုက်မှာတော့အမှုပေါ်ပြီပေါ့ပြောအခုလောက်ဆိုရင်တော့ပဲပြုတ်တဲ့အဖွားအိမ်ရှိကနေအော်နေလောက်ပြီအဟုတ်ပဲပြုတ်အခုလို့ခီးထွက်လာတော့လဲမျက်နှာပူတက်လာတာပေါ့ဗျာကဲဆုံတော့ကြီးဒါဥဖို့တူအိမ်ပဲပြုတ်ကျွန်ုပ်ပြောလိုက်သည်နဲ့စုံတော့ကြည့်ဥရှံစားကအိတ်ထဲမှမှန်ဘလူးကိုစက္ကနဲဆွဲထုတ်လိုက်ပြီးဖယ်ဆန်းဖယ်ဆန်းအိမ်အဝင်လမ်းကိုသေချာစွာကြည့်ဤမတက်ကြည့်ရမှအားမရတော့လေးဘက်ထောက်ကကြည့်ပြန်ဤပြောဥရင်းအောင်ဥဖို့သူရဲ့အိမ်ဝင်လမ်းကလေးရဲ့မြေကိုလက်ကြည့်စမ်းပြို့ဘာများထူကြလို့လဲထူကြတာပေါ့အလေလမ်းကမြေဝါဗျဒီလမ်းကမြေနီးအတော်ထူတာကိုလားပြို့ဥဖို့သူအိမ်ဘောကိုတက်ကြည့်ကြရမယ်ကျွန်တော်လည်းစုံတော့ကြီးကြီးလှုပ်ရှားပုံတွေကိုစိတ်ဝင်စားလာဆိုပြီးကြည့်နေရင်လာပြုတ်ဟုသောအတန်ကြောင့်ကျွန်ုပ်ရိုးရောင်ပြီးဥဖို့ထုအိမ်ဝင်တဲ့ဝင်လိုက်လာမိဟာဥဆန်စားတို့ဝမ်းသာလိုက်တယ်ဗျာအိမ်မကိုကြွပါခင်ဗျာကြွကြပါဥဆန်စားကဥဖို့ထုကိုလက်ကပြပြီးအိမ်မတို့လေးဘက်တော့တက်ရင်မှန်ဘလူးနဲ့ဆေးဆက်စွာကြည့်ဥဆန်စားကြီးလေးဘက်တော့သားချင်းကအိမ်ပေါ်ရောက်တော့လည်းမပြီးသေးအိမ်ပေါ်ကြမ်းကင်းအနှံ့ရှောက်ကြည့်ပြန်၏ဥဖိုးသူ၏မျက်နှာကအားကိုးကျေနပ်လာတော့အတွင်ပေါ်နေသည်၏ဒါနဲ့ဥဖိုးသူခမားငွေတက်တာကိုဘယ်နေရာမှာထားသလဲတိုင်းလုံစားရလို့ရညာရှာကြည့်ရမယ်ဗျ။အော်ဟိုဖျားစင်အောင်မှာဟောဒီတပတ်လေးနဲ့ကွယ်ထားပါလေ။ဥရှံစားကတက်တာထားရနေရာကိုမှန်ဘလူးနဲ့တေချာစွာကြည့်နေ၏တခါတခါကြမ်းကင်းကိုနမ်းရှုပ်ရွေးပဲကြည့်လိုက်ချေသည်အတန်ကြာကြည့်ရှုနန်းရှုပ်ပြီးမှကျေနပ်သွားဟန်ဖြင့်တဲလွန်စားတော့တွေ့ပြီဗျစိတ်အေးအေးသာထားပြီးတော့ဘုဒ္ဓမကြခင်တရားခံကိုမိပါလိုက်မယ်ပိုင်နိုင်လာသောဟန်မှတေချာလာသောလေတံတို့ဖြင့်ပြောလိုက်သောဥဆန်စား၏စကားကြောင့်ဘုဒ္ဓတာမကကျွန်ုပ်ပါအထင်ကြီးအားရသွားမိသည်ဝမ်းသာလိုက်ပါပြီဥဆန်စားရဲ့အားကိုးပါတယ်ဗျာကဲကဲကဲအချမ်းကြီးနဲ့ဆက်သားကြလို့မီးလိုက်ပါအောင်အမောပြေပေါ့ရွှေစာရေးမြင်းမကြီးအဲ့တဲ့တွေ့ဖို့ပဲပြုတ်လေးစီဆမ်းပြီးယူခဲ့ပါဟဲ့သူကဘယ်သူတော့ဗျဩကျုပ်မီးမလေးပါအိမ်သားတွေဖျားဖို့အကုန်သွားကြလို့ချက်ပြုတ်ကျွေးဖို့ထားခဲ့တာပါကဲကဲကဲအမောပြေသုံးဆောင်လိုက်ကြပါအောင်စုံတော့ကြီးဥရှံစာနဲ့ဥဒိန်းတော်ကဆက်သားကြောင့်ပကံကိုသာတွင့်တွင့်နှိုက်ပဲပြုတ်ပကံကိုရောင်ရင်းမြမထီမြုပ်ကြည်သားတွေဆိုတော့လေပဲပြုတ်ကိုစားเสียလို့သဘောထားချင်မှထားပိတ်လိမ့်မည်အသားငတ်နေတာကြာပြီရတော့အဝတ်တွေထားမှကျွန်ုပ်လေဥရှံစားစုံစမ်းထောက်လန့်ဖို့ကိုစိတ်ဝင်စားလို့ရကဆက်စုမိတော့ဤအခုလို့စုံတော့ကြီးကမြေကြီးတွေကန်ကြည့်ကြမ်းခင်းတွေနမ်းကြည့်တော့ဘလို့သေးလုံးစားမြရလဲခမဒါခမတို့လူဘိန်းတွေနားမလဲဘူးဗျစုံတော့ပညာဆိုတာတဲနဲ့နေတာကိုဥဒိန်းတော့ဒီကမောင်ရီကိုအခြေခံလေးတွေရှင်းပြလိုက်စမ်းပါဗျာဟာဗိုက်စာလာရတဲ့အထက်ရှင်းပြဖို့မအားဘူးခမည်းပဲရှင်းပြလိုက်တော့ဥဖို့လူကျုပ်တို့ရောက်တော့စတိုင်ချက်ကြွေးစမ်းပါမြို့မှာကြက်မစားရဘူးကျွန်ုပ်ကဆက်စုမိပြန်ချေအလိုမြို့ပေါ်မှာကြက်သားမစားရဘူးလို့ဘယ်တော့ကများဥပဒေထောက်လိုက်ပါလေအလိုက်ကန်းစိုးမသိထင်ရဝင်ပြောလိုက်တော့ကျွန်ုပ်စကားကြောင့်ဥရှံစားတို့မှာမျက်နှာပြက်ခနဲ့ကွက်ခနဲ့ပြက်သွားပြီကျွန်ုပ်ကိုမကြင်နဲ့လားဆိုပဲကြည့်ရင်ဟုတ်တယ်ဟုတ်တယ်မျိုးပေါ်မှာကြက်ဝတ်စိတ်မစားရဘူးဗျမောင်ရင်အတော်ဆက်စုပါလားခမရအလုပ်ဒီမှာမရှိသေးလဲမရှိပါဘူးမရှိရင်ပြန်တော့ဒီမှာကျုပ်တို့အမှုကိစ္စဆွေးနွေးစရာရှိတယ်ဟမ်အလိုက်တိလိုက်တာဥဖို့တုကကျွန်ုပ်ကိုအားနာစွာကြည့်ကျွန်ုပ်လည်းစိတ်ထဲမှာအောက်တော့တက်ဖြစ်ရတော့လေကိုကလွန်ခဲ့တယ်မို့ကဲကျွန်ုပ်ကိုပြန်ခွင့်ပြုကြပါဦးနှုတ်ဆက်ကသာထပြန်ခဲ့ရတော့လေစိတ်ထဲနိုင်မှုမကောင်းကျွန်ုပ်လိုနိုင်ငံကျော်မှုဆိုကြီးမြန်စာတွပီကိုစုံတော့ဥဆန်စာမသိခြင်းအတွက်ခံပြင်းလှဤတတ်တတ်နဲ့တကူကျွန်ုပ်ကိုယခုလိုချိုးနှိမ်ပြောခံရခြင်းကဒီတခါပထမဆုံးအကြိမ်ပါလေဒီနေ့ကံမကောင်းပါလားယနေ့နနကကျွန်ုပ်မှတကြီးပါစီတာဝန်ပေးချက်အရရွာဤကျမ်းမာရေးစည်းကမ်းတို့တာဝန်အရပြောင်းရွှေ့လာမည်ဆရာဝန်ကိုလှေစိမ့်နဲ့
တော့ကျူရမည်ဖြစ်၏ကျွန်ုပ်တို့ရွာ၌ပထမဦးဆုံးအကြိမ်ဆရာဝန်ရောက်ရှိလာခြင်းမူရွာသားအပေါင်းကဝမ်းမြောက်ရှာချေ၏ပြောဦးတပီဆရာဝန်တော့ကျုပ်မလို့လားဟုတ်တယ်ပြောဆရာဝန်ကိုကြိုးဆိုရန်ဦးမြအောင်လှဲနေတော့ရမည်ဖြစ်သည်ပြေဦးမြအောင်အိမ်ပတ်ခတ်တော့တော့ရှောက်လာခဲ့ရာဟိတမီးရှက်တယ်တိတ်ရှက်တယ်ဦးမြအောင်တမီးလုံးတင်မှာတရှုပ်ရှုပ်ငွေကျင်းနေသည်ကိုတွေ့လိုက်ရသည်ပြေဟဲ့ဘာဖြစ်နေတာလဲလုံးတင်မှာဘာဖြစ်ရမလဲတော့ခိုကန်ထရိုက်ဆိုတဲ့ပပိန်လူပေါ့ခိုကန်ထရိုက်ကမမောင်စာကိုပြောတာထင်တယ်ဟုတ်တယ်ဟုတ်တယ်အဲ့ဒီကြောင်းစားဖို့ရောက်နေတဲ့လက်သမားဆရာပေါ့ဒီနေ့မနက်ကျမနဲ့မြတ်ကြီးတောင်ပေါ်ဟင်းရွက်ကူပြီးပြန်လာအဲ့ဒီမမောင်စာဆိုတဲ့လူနောက်ကလိုက်လာပြီးဟိုညီမလေးနေပါအောင်ွယ်ဘာလုပ်မလို့လဲတော်ဟဲအကိုကမြို့ကရောက်လာတဲ့ကန်ထရိုက်တာမမောင်စာလေးသိတယ်မဟုတ်လားမသိဘူးရုပ်ကူကဟွန်းအလိုလေးလေးနှကန်းစလေးစုပြီးပြောတာလှနေတာပဲကွယ်ညီမလေးရုပ်ရည်မျိုးနဲ့ဆိုဗီဒီယိုမင်းသမီးလုပ်လို့ရတယ်ဝါသနာမပါဘူးလားဟင်လုပ်ချင်ရင်ပြောအကိုအကူညီပေးနိုင်တယ်ဒါနဲ့ညီမလေးနမိတ်ကဘလို့လေးလဲကွယ်အိုးမသိဘူးငါပါလှင့်နာနိုင်တယ်လစ်မှာပဲအဲ့ဒီလောက်ကိုပြောနေတဲ့ဂျားတဲ့ကကိုနောက်ကတကောက်ကောက်နဲ့လိုက်ပြီးကျမကိုတောင်စီရေမြတွေရှောက်ပြောနေတာဘလောက်ရှက်ဖို့ကောင်းလဲဥတ္တပီဒီကောင်မလေးစကားများအေးလုံးမနေနဲ့ဟိုကသူ့ကိုခလေးဆိုပြီးစားနာနေမှာပေါ့လာတော့ကြိုကြစို့နောက်ကျနေလို့တကြီးဒေါပွားနေလိမ့်မယ်ကတားအိမလူရိုးလူအိမို့မိသောမသဘောမရတော့လဲကျွန်ုပ်ကလူပြိုကြီးနှစ်ယောက်နဲ့အနီးကနေထိုင်သူဖြစ်ရကလူပြိုတို့ဒင်းတို့ဤတဘာဝကိုကောင်းစွာရိမ့်မိဤတွေ့သည်မလွတ်တန်ခုံမဲဟာတွေဥတ္တပီခိုးမပိုင်လေးမွေကိုနဲ့ကန်ထရိုက်တာမမောစာမဟုတ်လားဟုတ်ပါပြိုအနားရောက်ရင်လှဲခဏရက်ပါအောင်ဗျမမောင်စာဘယ်တော့မလို့လဲဟာအန်ကစ်တော့ကျွန်တော်လှေစိတ်ဆင်းမလို့ဗျရန်ကုန်ကမှားထားတဲ့ပညာဆရာနဲ့လက်သမားဆရာတို့များပါလာမလားလို့ဆင်းကြည့်မလို့လေဒါဆိုရင်ကျွန်တော်တို့လှဲနေလိုက်ခဲ့လေကျွန်ုပ်တို့လည်းဆရာဝန်ကိုလှေစိတ်မှတော့ကြုံမလို့အဆင်ပြေလိုက်တာဗျာဒါနဲ့မမောင်စာမြို့မှာအလုပ်တွေပြစ်ထားခဲ့ရပြီးဒူးရွာကိုလိုက်လာတာဒီမှာကလည်းရန်ကုန်ငွေတွေကပျောက်နေတော့မမောင်စာကိုဥပြစ်အာဏာလိုက်တာကွယ်နေပါမိုင်ကိစ္စမရှိပါဘူးအန်ကက်တော့ဒီရွာမှာနေရတာကျွန်တော်တို့တိတ်လုံးကြုံအဲ့လေတိတ်အေးချမ်းပါလေကျွန်တော်ကလည်းစိတ်ပြေလက်ပြအနားယူချင်နေတာရဲ့ပြီးတော့ကိုတက်တဲ့ပညာနဲ့ကုသိုလ်ယူရတာပေါ့ခင်ဗျာစိတ်ထမ်းမြင့်မြတ်ပါပဲတဲ့ဒါနဲ့အန်ကက်တွတ်ကိုပြောရအောင်မယ်ဘာများပါလိမ့်ကျွန်တော်မနက်ကဟင်းရွက်ခုပြီးပြန်လာတဲ့ကောင်မလေးတယောက်ကိုတွေ့တယ်ဗျာနမင်မီးတော့မပြောဘူးဒါနဲ့ကျွန်တော်စုံစမ်းကြည့်တော့လုံးတင်မာတယ်ခင်ဗျာအတော်နှိပ်တယ်ပဲခင်ဗျစုလိုက်နှင်းနှလုံးမေတင်စာဥလုံလုံးနဲ့ရုပ်လေးကလည်းလှကိုလုံးလေးကလည်းပြောစရာမရှိဘူးကျွန်ုပ်ကသူပြောချင်ရာဇွတ်ပြောနေတော့မမောင်စာကြောင့်မျက်နှာပူနေမိဟိဦးမြမောင်ကမျက်နှာကြီးနီကနွားကိုသာဖိရိုက်နေတော့ကြီးဟဲ့နွားဒီနွားဟာလေကဲ့ဟာကဲ့ဟာအတလုံးငါတို့ရိုက်ခတ်နေရပါလားဒီလိုအလှထိတ်ကောင်လေးဟာဒီစနပုတ်နဲ့လုံးလုံးမှမလိုက်ထီးကြနန်းကြမှာသာပွင့်တဲ့ပန်းလေးပဲအန်ကတော့ပြီးတော့တော်ပါတော့ကျွန်ုပ်လည်းဦးမြအောင်ကိုမျက်နှာပူလိုက်ရကဒင်းစကားစပြက်စီရင်မဆိုးခြင်းပဲချောင်းမှန်ပြည့်ရချင်ဟုတ်ဟုတ်ဟုတ်အန်ကတော့ချောင်းဆိုးလာနဲ့စကားတော့ဘယ်ရောက်တော့လဲမသိဘူးအေးအေးထပ်မဆက်ပါနဲ့တော့မှတ်မိမှတ်မိပြီအဲ့ဒီတော်ဝင်အလှပန်းလေးကိုကျွန်တော်လေးမြင်မြင်ချင်းပဲတင်ခေါ်လာမိတာတော့မှားပြီတကောက်သားကြီးဟင်းအထင်းကိုမရှိပြောတောင်းစီရင်ကစကားတို့ကိုအော်မမောင်သာမင်းကိုမိတ်ဆက်ပေးရအောင်မဲခုလဲမောင်းနေတာလုံးတင်မရဲ့ဖေဥမြအောင်နဲ့မှတ်ထားပေါ့ဗျာတွေ့ရတာဝန်သားပါတယ်အန်ကယ်မြအောင်ဟိုဟိုလေလုံးတင်မကိုမြင်မြင်ချင်းညီမလေးလို့ခင်မိတယ်လို့ပြောမလို့သူ့ဖေရှိသူ့ပသူမိကြောင့်တော့ပြောမိရတယ်လို့ငါနဲ့အားချောင်းလီပေါင်းလာတော့မမောင်စာငနေကယခုမှပဲလှဲတောင်းလိုက်တခါတည်းငြိမ်ကုတ်သွားတော့ဤကျွန်ုပ်ကဒင်းကြီးမအီမလဲဖြစ်နေရှာတော့မျက်နှာဘေးကိုကြည့်ရင်ရဲချင်းစိတ်ကိုမနဲ့အောက်ထားရတော့ဤလှေစိတ်တို့ကျွန်ုပ်တို့လှဲရောက်သွားတော့အခါမော်တော်မှာကန်းတို့ပင်ကတ်စပြုတ်ချီပြီးကျွန်ုပ်တို့လည်း
လဲပေါ်မှာခတ်တော့တော့စင်ဤမမောင်စားကသူ့စကားလွန်ထားမှုကြောင့်မျက်နှာပူ၍ထင်ဦးမြအောင်ကိုစကားရောဖော်ရောတတ်လုံနေဤဟဲ့အကေမြအောင်နေကောင်းတယ်နော်နေကောင်းလို့လဲမောင်းလာတာဘောကွာမင်းမျက်စိမပါဘူးလားတိန်ဦးမြအောင်ဘူးတော်လိုက်တပြင်းမမောင်စားလဲလှေစိတ်သို့ဆင်းပြေးတော်ဤကျွန်ုပ်လည်းမအောင်နိုင်တော့ပဲရိမ်မှုချီတော်ဤအဖေကတော့စာများပေးခိုင်းအောင်လားမသိပါဘူးဟွန်းထို့စဉ်ဥတုပြီတို့တိန်နောက်ကြတာကိုဟောမဆောင်မလေးပါလာပြီဗျတကြီးပါစီဤမှန်မဲမှုကိုအလေးမထားအားတော့ပဲကျွန်ုပ်တို့လည်းလှေစိတ်သို့ခတ်တော်တော်ဆင်းခဲ့ကြတော်ဤကျွန်ုပ်တို့ဤဆောင်မလေးကစက်တည်းရှိလာတော့အလှပိုင်ရှင်ပါတယ်ဂိယုနာဆင်မလေးမသူဤအေးချမ်းလာတော့မျက်နှာကိုကြည့်၍တိနိုင်သည်ကျွန်ုပ်တို့ကြုံတိုင်းရွာတော့မင်္ဂလာတပားပါပဲဒေါန်တာမလေးရဲ့ဒေါန်တာမလေးကိုတွားရောက်ကြွဆိုခဲ့တော့ကျမ်းမာရေးမှုကိုနေမျိုးကမိတ်ဆက်ပေ၏ဒေါန်တာရေးဒါကတော့တကြီးဥပစီသူကတော့ဥတုပီအဲသူကတော့သူနာပြုဆရာမခင်ထွေး၏တွေ့ရတာဝမ်းသာပါတယ်ရှင်အဲဒါကကျွန်တော်တို့ရွာရဲ့ပထမအုံဆုံးသောဒေါန်တာမလေးပုတ်ဦးတဲ့ကျွန်တော်တို့ကလည်းတွေ့ရတာဝမ်းသာလာပါတယ်ခင်ဗျအမေတဲတော့နေကြပါလားအကေတုကျွန်တော်နဲ့လည်းမိတ်ဆက်ပေးအောင်လေမမောင်စာကဘယ်ချိန်ကအနားရောက်နေသည်မသိကျွန်ုပ်လည်းရုတ်တရက်မှကြောက်ငန်းဖြစ်နေစဉ်နေတော့အကေတုကျွန်တော်ဘာသာပဲမိတ်ဆက်လိုက်တော့မယ် Congratulations တောင်တာကျွန်တော်နာမည်မမောင်စာပါဒီရွာရဲ့ចောင်းဆောင်တကြီးကိုဆောက်ဖို့တာဝန်ယူထားတဲ့ contractor ပါဟဲဟဲရှိတ်ဟန်ဟင်းချင်ဟုတ်ကဲ့ရှင်တွေ့ရတာဝမ်းသာပါတယ်ဦးမမောင်စာတွားခွင့်ပြုပါအောင်အမ်လက်ဆွဲနှုတ်ဆက်ရင်လက်ကံပေးထားသောမမောင်စာမှာရှက်ကိုရှက်ကံဖြင့်ညောင်းလိုက်တာဒီလက်နဲ့ကဲဟေဆံမလေးပစ္စည်းတွေစုစုံအောင်တင်ကြနော်သွားကြမယ်တကြီးပါစီနဲ့ဒေါန်တာမလေးပုဥ်တို့လှဲကရှေ့မှထွက်ဤဟေးမမောင်စာလာလေလှဲထွက်တော့မယ်ကျွန်ုပ်ကခေါ်တော့လဲမမောင်စာကကျွန်ုပ်တို့လှဲဖို့မတက်ဆံအောင်မလေးလှဲနောက်ပြေးလိုက်ရင်ကျွန်တော်တကြီးပါစီတို့နဲ့ပဲလိုက်တော့မယ်ပြုတ်လဲပေါ်ခုံတက်လိုက်ရာဟန်ချက်လွဲသွားပြီတကြီးပါစီကမမောင်စာဖြစ်ရင်ကိုမတိကြိုးကြုံပြုတ်ပြီးလဲကိုဆက်မောင်းသွားရာမမောင်စာလဲအတော်နာသွားဟန်ရှိသွားမိညောင်ရုပ်ကိုတွင်တွင်ပုတ်ရင်ကျွန်ုပ်တို့လဲစီတို့ရှက်ကိုရှက်ကန်းနဲ့ပြန်လာချီတော့သည်ဟိဟိတိတ်မနာပါဘူးထိုနေ့ည၌ကျွန်ုပ်လည်းညစာကိုစောစီးစွာစားတော့ပြီးနောက်လက်ဆွဲတော်နှလုံးပြူကိုတေချာစွာပွတ်တိုက်နေစဉ်ကတွပီရှင်တော်တန်းမွင်တာကြာပြီနော်ကြည့်လဲလောက်ပါဦးအိမ်မှာပြတ်နေပြီကျွန်ုပ်သိပါတယ်ကွာဒါနဲ့ဘိုက်ကလေးတယောက်ရောမသိပါဘူးလူပြိုကြီးနဲ့တော့တွဲတွဲပဲခုတလောရှင်နဲ့လည်းစကားပြောတာမတွေ့ဘူးဘာတွေဖြစ်နေကြတာလဲပြောစမ်းပါဦးကျွန်ုပ်လည်းမသိမြင်ကိုပြောဖို့ချိန်စားနေစဉ်ခေါ်တန်ကြောင့်စကားစားပြတ်သွား၏ဥတုပီရေသွားမယ်လေအေးဟေအာနိုလာမို့လာပြီလာပြီမသိမြင်ကဆက်စုနေသည်ဤတော်ညာဘကြီးတော်ပြစ်ထွက်မလို့လားပြန်လာတော့တိမဘောကွာကျွန်ုပ်နဲ့အာနိုလာမို့လဲတကြီးပါစီအိမ်မထွက်ခဲ့ကြတော့ဤစုံတော့ကြီးဥရှင်စားကတော့နမဲကြော်ထိုက်ပါပြီပဲဗျာအခုသူရွာကိုရောက်တာ3ရက်ပဲရှိသေးတယ်ဥဖိုးတုငွေတွေယူသွားတဲ့တရခံကိုဒီညဖမ်းပြီးမယ်တဲ့ဗျာဒါပေါ့ကြွညင်ရလိမ်မာကြတာပေါ့ကွာကျွန်ုပ်တို့တကြီးပါစီအိမ်တို့ရောက်တော့အခါဆုထားတော့လူစုကစုံချင်ချေပြီးဥရှံစားကထဲဝါလာတော့ဟန်နဲ့တစုံတစ်ခုကိုလေးနက်စွာစဉ်းစားခန့်ဝင်နေသည်ကိုတွေ့ရ၏ပြောနှုတ်ပြောနှုတ်နဲ့စောင့်နေရတာညောင်းလာပြီအတန်ကြာမှဥဒိန်တော်ကြုတ်ပြောတာမမေးနဲ့တော့အလုံးအရေးကြီးတယ်ဗျစိတ်ချပါဗျာကဲအားလုံးကိုကြုတ်ပြောမယ်တခိုးကိုတော့ဒီညတင်ညာပေါက်မိမှာပဲငွေတွေပါပြန်ရမှာဆိုတော့တတိလက်လွတ်တော့မဖြစ်ပေဘူးဗျစိတ်ချပါဥရှံစားရဲ့ဒီတစ်ချက်သွားတာနဲ့ဂွင်းဆက်ကပြက်ပြီးတစားစီပြန်ကောက်နေရမှာမဟုတ်တတိပေးနေရတာအပြုဒီတော့ကြုတ်ပြောတဲ့နေရာတွေမှာအုပ်စုသုံးစုခွဲပြီးတော့နေရာယူရမယ်ဥဖိုတုချံကအလုသမားနဲ့ဥထိန်အောင်ကတစုဥပစီနဲ့ခုန်နူရီညောက်ကတစုခိုကတော့နဲ့ကျန်တဲ့လူကတစုမှတ်မိတယ်နော်ကျွန်ုပ်ကစော်ကားပြင်ချီပြီကျွန်ုပ်လည်း
ဧည့်သည်မို့သာတီးခတ်နေရတော့ကြီးကိုနိုင်ထိုးပြီးတာနဲ့ကင်းမောက်ဝတ်မယ်ကျုပ်အချက်ပေးတာနဲ့မလွတ်တမ်းဖမ်းကြပြီတော့အရှင်လိုချင်တယ်နော်အရှင်ရမှာငွေပြန်ရမှာဒါကိုသတိထားကြပါဟိုကတော့နဲ့လူခမားကတနတ်နဲ့ဆိုတော့တင်ပေးရအောင်မယ်ကြီးစံတွေထွက်ကုန်လို့တခိုးကြရင်လွတ်သွားနိုင်တယ်မပေါ့နဲ့လုံးပြန်ပြီဦးရှန်စားကကျွန်ုပ်အာမနာရှာမကြိုးပြောပြီးဘဝနဲ့ချိန်လမ်းမျိုးနဲ့ထွက်ခွာသွားချင်ပြီဒင်းကြောကိုပိတ်ပစ်လိုက်ရမကောင်းရှိတော့မယ်ကျွန်ုပ်တို့လည်းစာသင်ကျောင်းဤသတ်မှတ်ထားသောနေရာတည်တည်နိုင်ကင်းမုံဝတ်ကြ၏ပိန်းနီအောင်မှောင်နေသောလာမိုင်းညမို့ရှေ့မှမြင်ကွင်းများကတိုက်ကွဲခြင်းမရှိလားကျွန်ုပ်တို့မှာဦးရှန်စားစီမှာအချက်ပေဓာတ်မီအောင်ပေါ်လာမည့်အချိန်ကိုသာမမှိတ်သောမျက်လုံးများဖြင့်စောက်ကြည့်နေကြရတော့၏တဝီဝီဖြင့်ကိုက်နေသောခြင်များကိုဝီသံနေရာထုံနှလုံးသွင်း၍ကျိတ်မိတ်အောက်ခံနေရတော့၏အချိန်အတန်ကြာသောအခါဦးရှန်သားတို့နေရာယူထားသောဘက်မှအချက်ပေဓာတ်မီအောင်ခတ်အောင်ထွက်ပေါ်လာသည်ကိုတွေ့လိုက်ရ၏ဟာဟိုမှာအချက်ပေနေပြီပြို့ဟုတ်ပေသည်မှောင်မဲမဲကြည့်အောင်ဖြစ်ဖြစ်အောက်ဝဲပစိုးချုပ်နှောင်းသောလူနှုတ်လမ်းလျှောက်လာသည်ကိုမတဲမကွမြင်ရ၏ထိုရိတ်နှစ်ခုကကျောင်းတစမိတ်အောင်၌အตาဝင်ခိုလိုက်ပြီးနောက်ပတ်ဝန်းကျင်ကိုလိလဟန်ငြိမ်နေပြီးမှတကားမရှိသောကျောင်းခန်းတွင်သို့လက်ခနဲဝင်သွားကြတော်၏ကျွန်ုပ်ကဥဆန်စားကိုများစွာချီးကျူးမိတော်၏သူ၏စုံထောပညာကိုမလေးစားဘဲမနေနိုင်တော့တခိုးတို့ကကျွန်ုပ်တို့ရှေ့မှောက်လဲချေပြီးတယ်ခွေးတခိုးတွေတွေ့ကြပြီပေါ့ကွာမကြမီချိန်တွေ့မင်းထိုလူနှစ်ဦးကပစ္စည်းတစ်စုံတစ်ခုကိုကန်၍ကျောင်းပြင်သို့ခတ်တော့တော့ပြန်ထွက်လာသည်ကိုတွေ့လိုက်ရပြီမရှိမနှောင်းပင်ဦးရှန်စား၏အောင်မြင်ထွက်ဝလာသောအတန်ကထွက်ပေါ်လာ၏ဟေးဟိုလူနှစ်ယောက်ရက်လိုက်ကြစမ်းတော်ရုံလူသားဆိုရင်ဩစာပြေးလာသောဦးရှန်စား၏အတန်အောက်ဝဲမှင်တမ်းမိနေမည်ဖြစ်တော်လေထိုရိတ်နှစ်ခုကတုတ်ဆိုင်ခြင်းမရှိလက်ခနဲ့ပြေးကြတော်ဤဟာပြေးပြီဟဲ့ပြေးပြီဦးရှန်စားကစုံနှောက်ကြော်ပြီတုတ်ဆိုင်ခြင်းမရှိပုံအောင်နေရာမှာလွှားခနဲ့ခုံထွက်ကတခိုးနှစ်ယောက်နောက်သူအပြေးလိုက်ချေတော်ဤလိုက်ကြဟိမလွတ်စိန်နဲ့မှောင်နဲ့မမဲ့တွင်ဘာလက်နဲ့ကန်ဆောင်တာမှမသိတော့တခိုးနောက်သူထတ်ကြော့မကွာပြေးလိုက်သွားတော့ဦးဆန်စားဤတတိကိုကျွန်ုပ်များစွာချီးမွမ်းမိတော်ဤရက်လိုက်ကျွန်ုပ်လည်းတနတ်ကိုအသင်ကရင်ဦးရှန်စားတို့နောက်သို့လက်ခဲ့ရာရှေ့ချုံွယ်တစ်ခုတွင်လူနှစ်ဦးတပ်ပုတ်နေတံကိုကြားလိုက်ရသည်ကျွန်ုပ်လည်းသူ့လူကိုလူကွဲပြားမကွဲပြားသောအခြေအနေမူအနည်းသို့တတိနှင့်ကတ်သွား၏မမဲတံတစ်ခုကအပေါ်စီးမှနေ၍အောက်မှလူကိုဘယ်ဝိုက်ညာဝိုက်နဲ့စိုက်ကြိုက်တွေ့နေသည်ကိုခတ်ဝါးဝါးမြင်ရသည်ကျွန်ုပ်မှာအပေါ်ကဖိထိုးနေတာဦးဆန်စားပဲဖြစ်မှာပဲသူကဒါမျိုးတွေ့ကြုံဖူးလာပြီပေါ့တခိုးတော့ဥဆန်စားနဲ့တွေ့တာကန်ဆိုးတာပဲကျွန်ုပ်လည်းဥဆန်စားဤဝါနဲ့တပါကိုယုံကြည်ရကခက်အေးအေးပင်အနာသို့ကတ်သွား၏လာကြပါအော်ကျုပ်ရှန်စားဒီမှာတခိုးကိုမိထားပြီကဲအန်လို့လှမို့ကြီးဥဆန်စားတော့တခိုးကိုဖမ်းလာပြီးမိထိုးဟဲ့အန်လို့လှမို့ဤလက်မှာထိုးလာတော့ဓမိယံအောက်ဝဲညင်လိုက်ရတော့ပြင်ခွေးမှာကျွန်ုပ်အထင်နဲ့တက်တက်စီအောင်လွှဲရချည်သည်ကျွန်ုပ်မှပါဇက်ဟောင်းတာဖြစ်တော်ရချေတော်ဤအပေါ်စည်းကခွထိုင်ကပပဲ့နေနေတော်ဦးဆန်သာမဟုတ်ပဲတခိုးဖြစ်ကြောင်မီးအောင်တွေ့လိုက်ရမှာကျွန်ုပ်လည်းအပြေးသွားကတခိုးကိုတနတ်တင်နဲ့ထုချလိုက်ရတော်ဤကိုင်းကွာတခိုးလည်းပြိုလဲသွားသည်နဲ့အတူဓမ္မီရောင်အများလင်းလာပြီးတကြီးပါစီတို့လူစုပြေးလာသံများကိုကြားလိုက်ရ၏ကျောက်တို့လာပြီးဖို့မလွတ်စိန်နဲ့အောင်ဗျာလက်နှိတ်ဓာတ်မြောင်များကညမောင်တွဲတဲ့ထထိန်လင်းသွားတော်၏မိရောက်အောင်မှတခိုးဆုပ်သူကကြိတ်လိုက်မိရာဟမ်ဘိုက်ကလေးအာကျွန်ုပ်ကစဉ်းစား၍မရနိုင်အောင်ဖြစ်သွားရ၏ဘိုက်ကလေးကတနတ်တန်တင်တန်တန်ကြောင့်မူးဝေနေပုံရ၏ဘယ်လိုဖြစ်လာလဲဘိုက်ကလေးရဲ့ဦးဆန်ကောင်းဦးဆန်စားကဖူးရောက်နေသောဒံယံများဖြင့်သပင်ကိုမီးညင်းညူနေရ၏ဥဒိန်တော်ကျုပ်ပစိုးစားပေးအောင်နောက်တစ်ကောင်ကမီးရလာပြုတ်မိထားပြီးပြောဦးဆန်စားဘယ်သူများလဲတကြီး
ဘသူရှိအောင်မလဲဗျာစောတယ်မှာပေါ့ဟင်ကျွန်ုပ်မှာလွန်စွာမအံ့ဩရတော့ကြီးကျွန်ုပ်ဤလူပြိုကြီးများမိကဲတော်များစိတ်ရန်ဝင်ခဲ့ပါသနည်းကျွန်ုပ်တို့လည်းဘက်ကလေးနဲ့လူပြိုကြီးစောတယ်မှာတို့ကိုတကြီးပါစီအိမ်တို့ခေါ်ဆောင်ခဲ့ကြတော့ကြီးတကြီးပါစီအိမ်တို့ရောက်တော့လင်းချက်ပင်တွန့်ချပြီးကျွန်ုပ်တို့လည်းခိတ္တအနားယူကြပြီးဥရှံစားအားရရှိလာသောဒဏ်ရာများကိုဆေးတက်ပြီးကြက်ထုတ်ထုံ၏အာဖြည်းဖြည်းလောက်ပါဗျဥဒိန်တော်ရအာကျုပ်ဘဝတသက်သာမှာဒီတစ်ခါအစွန်းစားရဆုံးပဲဥဖို့ထုရေခမားတစ်ပြည့်မောင်မြတ်တာကလည်းအလကားပါလုံးခဲ့ပြီးပြီးတခိုးကိုဝင်လုံးပါတော့လားခုတော့ကျုပ်မှမကြီးမငယ်နဲ့ဝင်လုံးရတယ်လက်တီကလည်းပြင်းပါဗျာကျုပ်မို့လို့သာပေါ့တခြားလူဆိုရင်သတိမေ့နေလောက်ပြီးသူမပြင်းနိုင်အောင်သူ့ရဲ့မောင်ဒုက္ခကိုကြောက်အတင်းဆွဲထားလို့ပေါ့ခုဆိုရင်ဒီတခိုးရဲ့မောင်ဒုက္ခအတွင်းကြီးကြီးနေတော့ပြီဟင်ဦးဆန်သားစကားကြောင့်ဘက်ကလေးမှာဝုန်းကနေခုန်ထလာပြီဟင်ခမကြောက်ဖင်းနေရကိုဆွဲတယ်မောင်ဒုက္ခကိုလေအညာကိုပေါ့ကွာသွားပြီဟေးစောကြီးရေသွားပြီအနှစ်နဲ့လာဆုထားတဲ့ဟာလေးတွေသွားပါပြီကွာသူ့ငယ်ပါကိုတအားဆွညစ်ခံရသည်ဆိုတော့လေဘက်ကလေးမှာရင်းအတွက်နာကျင်ဟံမပြပဲညင်းညူပုံထူးဆန်းနေတဲ့ပြည့်ကျွန်ုပ်တို့မှနားမလည်နိုင်အောင်ဖြစ်ရတော့ကြီးဟဲ့ပလီစီ6ချက်ရှောက်ပြောမနေနဲ့ငွေတွေဘယ်မှာဟွက်ထားလဲပြောစမ်းဟာဒီမှာစိတ်ညင်းရတဲ့ဘာတွေလည်းပြောနေတာလဲပြဟုတ်ဒင်းကြောင့်ဥရှံစားကပခုံးနှစ်ပတ်ကိုဟန်ပပတွန့်လိုက်ပြီးဦးဒိန်းတော်ကြီးဒီကောင်တွေကြောင်းထဲကဝင်ယူလာတဲ့ကျွန်းတက်တာလေးယူခဲ့စမ်းမအောင်ဗျဒီတက်တာဟာဥဖို့ထူအစည်းဝေးလုပ်တဲ့နေ့ကပြဿနာဖြစ်ပြီးတော့ကျောင်းမှထားခဲ့တဲ့တက်တာလေးမဟုတ်လားဟုတ်တယ်လေဆရာလေးဟုတ်တယ်ဆရာလေးကုကြည်နိုင်စပွဲပေါ်မှာထားခဲ့တာလေအဲ့ဒါကြောက်လို့စုံတော့လူဦးအတွက်တော့သိလုံစားပေါ့ဗျာဒီကောင်တွေကိုဘလို့ချေရခံမိလိုက်တယ်ဆိုတာပြောပြမယ်မနေ့မနေ့ကပေါ့ကျောင်းနဲ့ဦးရင်းအောင်တို့စနီးနာထွက်ခဲ့ကြတယ်လေရွာထိုက်ရောက်တော့ဗိုက်ဆာလာတဲ့နဲ့အကြော်တဲမှာဝင်စားနေတုံးဒီတခိုးနှစ်ယောက်ဝင်လာပြီးအကြော်စားကြတယ်ပထမတော့သူတို့စကားတွေစိတ်ဝင်စားပါဘူးအဲဥဖို့ထုဆိုတဲ့စကားပါလာတော့မှကြုတ်လဲသတိပြုမိပြီးနားဆွင့်နေမိတာပေါ့တက်ဆိုင်လို့တက်ဆိုင်ညာချော်ပြီးဒင်းတို့ပြောတဲ့စကားတွေကိုအိတ်ဆောင်ကဆတ်ပါလာတာနဲ့အတန်တွေဖမ်းထားလိုက်တယ်ကဲနားထောင်ကြည့်ပြီးတော့စောကြီးငါတော့ဆရာလေးကိုကြည့်နေစပွဲပေါ်မှာရှိတဲ့ဥဖို့ထုရဲ့တက်တာလေးကိုပြန်ယူထားခြင်းနဲ့မင်းကလည်းလမ်းစားပေါ်အောင်လုံနေပြန်ပြီမင်းနားမလဲပါဘူးငါတို့မှကအလုံးပြန့်ကျင်းနေတာကွဒီတက်တာတွေပဲဆုထားလိုက်ရင်ဖွက်လို့လည်းရတယ်တဏျာကိုလည်းတည်သွားလို့ရတယ်ဒါဆိုလေဆရာလေးကုကြည့်နိုင်စီကတောင်းကြည့်ပါလားဟာဆရာလေးကပြေးမှာမဟုတ်ဘူးသူ့ဟာမှမဟုတ်တာဒါဆိုလေလွဲပါတယ်ဆရာလေးကုကြည့်နိုင်ကတညလုံးစာဖတ်ပြီတနိုင်နှစ်နိုင်လောက်ဆိုရင်အဲ့ရောသူ့တငယ်ချင်းမမောင်စာကတော့9နိုင်လောက်ဆိုဒေါင်းနေပြီသူတို့အိမ်မှာဒီတက်တာကိုဝင်ပြီးတော့ပစ္စည်းတွေကိုလုံလုံချုံချုံပြောင်းဝမဟိအေးဒါဆိုလဲဗီဒီယိုရုံကလူကြီးကားပြီးချိန်တော့ဆိုအတော်ပဲ6ဦးဆန်စားကကတ်ဆတ်ကိုပိတ်လိုက်ပြီးနောက်ဘယ်နဲ့စီစားဟုတော့အတွင်ပြေဘိုက်ကလေးတို့အားပိုင်နေစွာကြည့်လိုက်ဤကဲဘာပြောချင်သေးလဲဥဖို့တူရဲ့ចောင်းရံမုံငွေတွေဘမှလဲဆိုတာဖွင့်ပြောကြပြီတော့ဘာဦးဆန်စားရဲ့စကားအဆုံးဝဲဘိုက်ကလေးနဲ့စောတက်မောင်ကအတန်ကိုအဟိရဲ့တော့ဤပြီးမှစောတင်မောင်ကပြုံးဖြည်းဖြည်းမျက်နှာထားဖြင့်စုံတော့မင်းမှားနေပြီထင်တယ်ဥဖို့ထူရဲ့ငွေတက်တာဟာဘသူမှပြတ်မယူမလို့အပေါဖြစ်နေတယ်လေဆရာလေးကိုကြည့်နိုင်စီရတောင်းတော့လည်းမပေးဘူးဒါကြောင့်ဘသူမှမတုံးမဲ့တူတူကျွန်တော်တို့သုံးရအောင်ဒီညဗီဒီယိုပွဲပြီးမှဝင်ယူတာပါမင်းတို့ကဘာသုံးဖို့လဲအော်ကျွန်တော်တို့အမျက်တနှုံးနဲ့အနှစ်နဲ့အလလကစုဆောင်ထားတဲ့ပုံတွေပါဘာပုံတွေလဲလူပြိုကြီးနှစ်ဦးကရှက်ကိုရှက်ကန်ပြီသူတို့အတွင်းကဘောင်းမီအတွင်း၌ထောက်ရွှေ့ယူလာသောပုံများကိုထောက်ပြလေသည်ဘာပုံတွေများမို့ဒီလောက်ဟွက်နေတာလဲပုံများကမလုံးတလုံးအဝတ်များဖြင့်ရိုက်ထားသောနိုင်ငံခြားပို့စတာများမဂ္ဂဇင်းမှဆောက်ယူထားသောပုံများတည်းဖိုက်ကလေးကတပြစ်တတောင်ဟိုစုံနောက်ကကျုပ်ရဲ့မောင်ထုတ်ကထင်ပြီးတော့ဆွေးညစ်ထားတာအခုတော့ကြည့်ပါဦးပုံတွေကြည်မော့ကုန်ပြီဒီပုံတွေကိုအိမ်မှာထားဖို့ကြတော့မသင့်တော်ဘူးလေအရင်သိမ့်မနေကြဦးမျက်မှောင်ကမိမယူတော့မယ်မသိမ့်ပေးနိုင်လို့ဘူးဆိုလို့ဒီတက်တာတဲ့ထဲ့သိမ့်ပြီးဘိုက်ကလေးစီမှာပဲသိမ့်ဖို့စီစဉ်တာပါကျွန်တော်တို့တခိုးမဟုတ်ပါဘူး
ကျွန်တော်တို့ဇာရိတကိုတကြီးသိပါတယ်ဟုတ်ပါတယ်ဦးစံစာဒီကောင်လေးတွေဟာရိုးရိုးသားသားတွေပါဒီလိုအကျင့်မျိုးမရှိကြပါဘူးဦးရှန်စာမှားတဲ့အခါလဲမှားပေမှာပေါ့ဦးရှန်စာတို့လည်းမျက်နှာပူစွာဖြင့်အားလုံးကိုတောင်းပန်ပြီးဥဖို့တုနဲ့ပြန်လိုက်သွားတော်ရင်ဖိုက်ကလေးနဲ့စောတက်မောင်ကသူတို့ဤကြေမွနေတဲ့ပုံများကိုကြည့်ရင်ယူကျုံးမရဖြစ်နေကြတော့ဤကဲမင်းတို့ပုံတွေကသူများမြင်လို့မကောင်းပါဘူးဒီတက်တာတွေပဲစုထည့်ထားလိုက်အော်ဘက်ကလေးဒါနဲ့မင်းအတော်နာသွားလိုက်ဟင်ဥတုပ်ပြီးကျုပ်ကိုဘာမှလက်ပြောမနေနဲ့ဗျာကျုပ်ကိုလှုပ်ရနှခါရှိသွားပြီနော်စီဝေးပွဲတုန်းကလူကြားထဲမှာကျုပ်ကိုအရှက်ကွဲအောင်နေရင်အုပ်တယ်ခုလေကျုပ်မှန်သိရနဲ့မညာမတာတနတ်တင်နဲ့ထုတ်တယ်ဟမ်ဘက်ကလေးကတကြီးအိမ်မှာဒေါနဲ့မန်နဲ့ထွက်သွားတော့ရင်ခမားကိုလုံးဝမကျေနပ်ဘူးသိလားဘိုက်ကလေးကြီးအပြုတ်မှုပေါ့ကျွန်ုပ်အပြစ်မမြင်မိလူကြားတယ်မိန်းကလေးများရှိနေရင်အုံးမိတော့လဲသူ့ခမားရှက်ပြီမှာပေါ့ထုံညားကမိုးနေမှပဲကျွန်ုပ်လဲကြောပြင်းနဲ့ပြမိတ်ဆက်ရတော့ဤမိဖို့ချောင်းထဲမှာမသိမြင်ပညာရှိဆန္ဒပြသမားကိုမသိကြုံကြုံပြုခါဆောင်းကောင်းမဆွဲချုံရင်အိတ်လိုက်ရတော့ဤဒီနေ့ကံမကောင်းပါလားထုံကွန်းတင်းညာလက်စီမအတော်လေးရွာသွားသည်ဖြင့်ရွာရှိလမ်းများကဘွတ်ထကုံတော်ဤမိုးကြလာလင်ကျောင်းဆောင်တက်ကြီးဆောက်ဖို့အခက်ခဲများစွာနှင့်ရင်ဆိုင်ရတော်မူဥဖို့တို့ဤတလအတွင်တခိုးကိုမိအောင်ဖမ်းမိဟုသောစကားကလည်းမရေမရာယခုပင်တလပြည့်ရန်ဘာမှမလိုတော့အင်းရှေ့လျှောက်ဘာတွေဖြစ်ကုန်ဦးမယ်မသိပါဘူးနော်တော့ကတုတ်ပြီဘာလဲမသိမြင်ကျမကောင်းတဲ့မူးနှောင်းနဲ့ဆ iam မလေးဆေးကလိုက်ဖို့စမ်းပါတော့မသိမြင်ယောဂကိုကျွန်ုပ်သိရွာတို့ဆ iam မလေးပို့ဦးရောက်ကြတဲ့ကသူမမယောဂမျိုးမျိုးဖြစ်နေတော့ဤ66ပါအကုန်ကန်ထရိုက်ဆွဲထားပုံပဲဆေးကန်းသွားရင်ဆ iam မလေးနဲ့တွေ့ရင်သူ့ယောဂမှာယူပစ်တယ်လို့ပြောတော့ဤမသိမြင်ကဆ iam မလေးကိုလွန်စွာမှချစ်ခင်လှဤဒီဆ iam လေးဟာကျုပ်တို့သမီးလေးပဲဖြစ်လိုက်ပါတော့ရှင်ဒါလည်းယောဂတစ်မျိုးပဲမသိမြင်ကဆ iam လေးဖို့ခြံထွက်သီးနှံများနဲ့ဆက်သားเจ้าများကိုလည်းယူလာချေသေး၏တူဦးကစေတနာတူဦးကမေတ္တာဖြစ်ပါတော့ဟောမောင်မေတ္တာဘာဖြစ်လို့လဲဖျားနေလို့ဗျာမင်းနဲ့ဖျားနေတဲ့ဥစ္စာအဖော်လေးပါလေးခေါ်ခဲ့မှာပေါ့ဘသူမှမခေါ်ကြဘူးဗျာအဲ့ဒါကြောင့်ပြောတာပေါ့ဆေးဘေးမီယူရအောင်လုံးတင်မနဲ့မြင်မြင်ယူပါလို့ဟာဦးလေးတူပီကလည်းတော်ဟာလေးဟိုမှာရှက်သွားရပြီအမလေးပြားရှက်စရာမှတ်လို့မောင်မြစ်တာနဲ့လုံးတင်မတို့မြစ်တာရှိကြတာတရွာလုံးအသိပဲဥဖို့သူကြီးအလုတ်တမမောင်မြစ်တာမှာအလုတ်စူးစားပြီးရိုးသားသူဖြစ်ရာလုံးတင်မမိမများကလည်းသဘောတူပြီးသူဖြစ်သည်ကျွန်ုပ်တို့လည်းဆေးကန်းထဲတော့ဝင်ပြီပြုဟိုတာဟိုတာဟန်တာတန်နဲ့အတူစီကန်တွင်တို့ပြေးဝင်လာသူကမမောင်စာဗထောက်ပန်းတပွေးတပိုက်ကိုလည်းပိုက်ထားလိုက်သည်အန်တီမင်းခဏခဏခဏလေးနော်ကျွန်တော်အရင်ဝင်လိုက်ပြရစီပန်းတွေလက်ဆောင်ပေးရင်းနဲ့ကျွန်တော်အသေးယောဂလေးလည်းပြကျင်လို့အဲ့တဲ့နေအရှင်မကိုကပင်အလျှောက်ပေးရတော့သည်ကဲကဲကဲဝင်ဝင်ဝင်တော်မူကျေးဇူးချမလေးအော်ကိုမမောင်စာအမေဗထောက်ပန်းတွေကလည်းအများကြီးပါလားဘသူဖို့လဲဆ iam လေးဖို့ကျွန်တော်ကိုယ်တိုင်တောင်းလာအဲ့လေတက်ခူလာတာအာနာစရာရှင့်အိုးအာနာရမယ့်လူတွေလားဆ iam လေးရဲ့သစိမ်းဆန်လိုက်တာကဲကဲကဲဒါဆိုလဲစပွဲပေါ်တာတင်ထားလိုက်ဆ iam ကလည်းကျွန်တော်အစီမှာတပွင့်တော့တော့ပန်ပြရမယ်ဆ iam လေးပန်စီကျင်လွန်းလို့ကိုယ်တိုင်ကိုတက်ခူလာရတဲ့ဥစ္စာဒါပဲနော်ပန်မပြလို့ကတော့ကျွန်တော်လုံးဝမပြန်တော့ဘူးကလေးစိုးကြီးပမာလုံနေတော့မမောင်စာကြောက်ဆ iam ဝမလေးပို့ဦးလေဗထောက်တစ်ခါကိုချုံရင်ပန်ပြလိုက်ရင်ကဲကျေနပ်ပြီလားဟာလှလိုက်တာအရန်လာတာပဲကြီးလူကိုမွားတော့ဘူးဗျာကျေးဇူးလဲတင်ပါတယ်ရှင်ကျမပေးရှင်းတွေစောင့်နေလို့ခွင့်ပြုပါဦးနော်အိုးအိုးဆ iam မလေးရဲ့ကျွန်တော်လဲဆ iam မလေးရဲ့ပေးရှင်းပဲဟာရှင်ကိုမမောင်စာဘာဖြစ်နေလို့လဲအသေးလေးအသေးမှဖြစ်တဲ့ယောဂါပေါ့အသေးထဲမှာတိတ်ခံစားနေရလို့ပါ။အော်ဟုတ်ပြီ။ရှင်အရက်တွေအရန်တောက်တယ်ထင်တယ်။ဖေဟ။ဆ iam မရဲ့ဖျားမကြိုက်တဲ့အလုပ်တွေကိုဝေယာမနိဝေယာကရှောင်ပါတဲ့မမောင်စာလေးပါဗျ။ဆ iam မလေးဒီရွာကိုရောက်တဲ့နေ့ကစပြီး
ကျွန်တော်အသေးလေးကအလုံးမလုပ်တော့လို့ပါဆရာမရေဖယားရေအသေးအလုံးလုံးရေသေးပြီပေါ့ဟုတ်ပါတယ်ဆရာမရေဟုတ်ပါတယ်ကျွန်တော်ဟာသေလူပါကျွန်တော်အသေးကိုဆရာမလေးကုသပေးမှသာကျွန်တော်ဘဝဟာတဖန်ပြန်လဲရှင်သန်ရမယ်ဘဝဖြစ်နေပါပြီဆရာမရေရီစားစကားပြောနေတာကိုထို့အခိုင်ရွာလေလမ်းစီမှာဟွန်းတန်တတိတိပေးပြီးအကြမ်းမောင်းလာတော့ကားလေးတစ်စီးကိုတွေ့လိုက်ရသည်စီကန်စီတို့ရောက်တုန်ခနဲ့ရက်သွားတော့ရင်အဖိုးတန်ကားပေါ်မှာဆင်းလာသူကလူငယ်တူပုံမှန်ကြည့်ုံနဲ့ပညာတတ်လူကုန်တဲ့တူမှတိတာနေ၏ဟဲကိုပြန်လောင်ဟုတ်ပါတယ်ပို့ဦးပြန်လောင်ပါငါကိုနင်ဘာမှမပြောဘဲနဲ့အခုလို့လောက်သွားရက်တဲ့ပို့ဦးရဲ့ဒါတွေပြောမနေပါနဲ့တော့ပြန်လောင်ဒီမှာငါ patient တွေရှိတယ် excuse me နင့်ကိုတွေးချင်လုံးလို့စကားတွေပြောချင်လုံးလို့ဟိုးဝေးကြီးကနေပြေးလာခဲ့ရတဲ့သူပါပို့ဦးရဲ့အချိန်နည်းနည်းတော့ပေးသင့်ပါတယ်ဟာဒါဆိုလဲအဲ့ခန့်တဲ့ကဆောက်ဩဒါနဲ့မိတ်ဆက်ပေးရအောင်မယ်ဒါကန်ထရိုက်တာဥမမောင်စာတဲ့တွေ့ရတဲ့ဝမ်းသာပါတယ်ကျွန်တော်ဒေါင်တာပြန်လောင်ပါကျွန်တော်ကလည်းဝမ်းသာပါတယ်ဒေါင်တာဆ iam လေးနဲ့ဘလို့များပတ်သက်နေပါလိမ့်မျက်မှန်တဲ့သူငယ်လေးကစီကန်အဲ့ခန့်၌နွမ်းလျစွာထိုင်နေရှာ၏ကဲကိုမမောင်စာအသေးယောဂဆိုတာဖြည်းဖြည်းကုမရတာကျမလည်းလူနာတွေကြည့်ရအောင်မခွင့်ပြုပါအောင်ဟောဒေါ်လေးမြင်ဘာဖြစ်ပြန်ပြီလဲခေါင်းထဲကလေးနေလို့ပါဆရာမရဲ့အမေဒီယောဂလောက်တော့ပိုးမျက်နှာတွေ့တာနဲ့ပျောက်ပြီတာမှန်ဩခင်ထွေးကြီးရေဒေါ်လေးမြင်ကိုအသေးချာစမ်းသပ်ပြီးတော့ဆေးပေးလိုက်ပါအောင်နော်ဒေါ်လေးမြင်ခဏနော်ရတယ်ရတယ်ဆရာမလေးပို့ဦးလေအဲ့ခန်းတွေထိုင်နေတော့သူငယ်လေးနီးနိုင်ဝင်ရွေးထိုင်လိုက်ဤနှစ်ဦးသားတွေးကိုစီနေအတန်ကြာတိတ်ဆိတ်နေကြပြီမပူဒုနဲ့တူဗြောင်းမြန်ချံကိုပြန်လိုက်ခဲ့ပါကွယ်ဆရာဝန်မလေးပူကခေါင်းကိုဖြင်းညှင်းစွာရမ်းရင်ခုလိုဆရာဝန်ကြီးဖြစ်လာတဲ့အထိကျွေးမွေးပြုစုစောင့်ရှောက်ခဲ့တဲ့နရုတ်မိသားစုဗြောင်းမြန်ချံရဲ့ကျေးဇူးတရားကိုငါအမြဲသတိရနေမှာပါပြန်လောဒါပေမဲ့ဗြောင်းမြန်ချံကြီးထဲမှာနစ်တော်ဒေါ်စိန်ကြီးရောက်လာကြတဲ့ကအင်းလေးအခုတော့ဒါရီယာအားလုံးပြီးသွားပါပြီလေပြီးဆုံးသွားတဲ့ဇက်လမငါတော့မပါဘူးထင်တယ်ပို့ဦးနင်ကစိတ်ဆုံးကဘောပြောင်းလောင်းရဲ့နှစ်ချောင်းအားလုံးကိုငါအရှုံးပေးခဲ့တာလေငငယ်တဲကနစ်စိတ်ကြိုက်သဘောတိုင်းကစားခဲ့တယ်နင်လိုချင်တဲ့အရာအတိုင်းမတွတ်မတူငါပေးခဲ့တယ်နင်မှတ်မိပါပေါ့မှတ်မိပါတယ်ဟာအိမ်ပေါ်မှကြီးငါအမေရဲ့ပစ္စည်းငါအမျက်နှုံဆုံးဖြစ်တဲ့ကိန်းကြီးရွှေရင်တို့လေးကိုတော့မှနင်လိုချင်လှကြည့်ရဲဆိုလို့ငါပေးခဲ့တယ်လေဒါပေမဲ့ခုချိန်မှာတော့နေလိုချင်တဲ့အရာဆိုလို့ပေးစရာငါးစီမှာဘာမှမရှိတော့ဘူးပြန်လောင်ရဲ့နင်ပြန်မာတော့ဟာငါ့ကိုမေးလိုက်ပါတော့ဟင်ဟင်ပုံးနင်ငိုနေတယ်နင်ပြန်မာတော့ဟဲ့ငါ့ကိုတနာရင်ပြန်မာတော့ဆ iam လေးကငိုရှာလိပြီကျွန်ုပ်လည်းမမြင်ဟန်ပြုတ်ကအပြင်တို့ကြည့်နေဤပြန်ညင်လှပြီဖြစ်တော့လေမတ်သေးမြင်ကစေကန်းတွင်းမှာသူနာပြုတ်ဆ iam လေးနဲ့လေဖြောင်းနေတဲ့ဖြစ်ထွက်မလာသေးကျွန်ုပ်မှာဆက်တိုင်းနေရည်ဒုက္ခပဲကောင်းပါပြီလေနင်ပြန်စီချင်ငါပြန်မမယ်ပို့ဦးရဲ့ငါနှုတ်ဆက်ခဲ့ပါတယ်ငါနားလဲပါပြီတကယ်တော့ဒုနှစ်ယောက်ရဲ့ဘဝဟာငင်းပြိုင်နှစ်ချောင်းလို့ဘလို့မှမစုံစည်းနိုင်တော့ပါဘူးတကယ်လို့စုံစည်းကြမယ်ဆိုရင်တော့ဒါဟာအိမ်မက်တစ်ခုထဲမှာပဲဖြစ်မှာပါပဲငါသွားမယ်ပို့ဦးလူငယ်ကမျက်နှာညှုံ့ငယ်စွာနဲ့သူ့ကားပေါ်ပြန်တက်၍ကားစက်ကိုနှုတ်ကမောင်းထွက်၏တို့တော့ကားကရှေ့ကိုမရွေ့ပဲရွှွန့်ပွက်များကြားနိုင်ဘိန်းများနစ်နေချေ၏လီဘာကိုဖိနှီးလေပိုနစ်လေဖြစ်နေရှာတော့၏ထို့လူရွယ်လည်းမတတ်မတားမျက်နှာပြည့်ဆင်းလာပြီးအင်ဂျီကိုချုပ်ဘောင်းဘီကိုပင့်ကကားကိုတုံး၏ကောင်းကောင်းတော့မလွန်ရဘူးတော်အရှက်ခွေးတဲ့ကားရွေ့လည်းမရွေ့ဘူးကျွန်ုပ်လည်းကြည့်မနေတာတော့ဆရာလေးဒီလိုတွန်းနေလို့ရမှာမဟုတ်ဘူးလူငယ်ကကျွန်ုပ်ကိုဝမ်းသာအားရကြည့်ပြီးဟုတ်ကဲ့ဝိုင်းတွန်းပေးပါအောင်ခင်ဗျာကျွန်တော်ဒီနေရာကအမြန်ဆုံးသွားချင်နေလို့ပါဟာကျွန်ုပ်တို့နှစ်ယောက်တည်းနဲ့ဘယ်တွန်းလို့ရမှာလဲရွာထဲသွားပြီးတော့လှဲခေါ်ဆွဲမှလူလေးနည်းနည်းထက်ခေါ်အောင်မှဂလိုဆိုရင်ကြာအောင်မထင်နဲ့စိတ်ပြက်လက်ပြက်ဖြစ်သွားရှာသောလူငယ်ကိုကြည့်ရင်ကျွန်ုပ်တနာမသွားမိသည်ဒုက္ခများခရီးဝဲကြီးမှအပြင်းလာခဲ့ရာကိုရောစိတ်ပါနွမ်းနေရှာလိမ့်မည်ဆရာလေးကျွန်တော်တို့အိမ်လိုက်ပြီးရေချိုးထမင်းစားပြီးအနားယူနေလိုက်ပါကားကိုကျွန်တော်ကြိလုပ်ထားလိုက်ပါမယ်အမ်
ကြည့်လောက်ထားမယ်ဒီလူပုံကရိုးသားပုံတော့ရပါရဲ့ဒါပေမဲ့ခုခေတ်ကဘလူးမှစိတ်ချရတာမဟုတ်ဘူးတော်ကြာလိုက်တော်လို့မဖြစ်သေးပါဘူးဆရာလေးလာလေကျွန်တော်အိမ်မှာအေးအေးဆေးဆေးနားယူနေပေါ့ဟာကျေးဇူးပဲဦးကြည်ရဲ့ကျွန်တော်မလိုက်တော့ပါဘူးကျွန်တော်ကားဆွဲဖို့တာကူညီပေးပါစိတ်ချပါဗျာအင်းပတ်စံ300ဆိုရင်တော့လောက်ကောင်းပါလေလေမရရအောင်သာလှဲနဲ့လူရှာခဲ့နော်ငွေလိုရင်လည်းထပ်ပေးမယ်ဟုတ်လားရော့ရော့ဦးကြည်တို့50ထပ်ယူသွားလက်ဖက်ရည်ဖို့ပေါ့ကျွန်ုပ်လက်ထဲပတ်စံထိုးလဲလာတော့သူ့လက်ကိုကျွန်ုပ်ကပုတ်ထုတ်လိုက်တဲ့ပြင်သူ့ငယ်ကအံ့ဩသွားပြီဟင်းဘာဖြစ်လို့လဲကျွန်တော်ပေးတာနဲလို့လားကျွန်ုပ်ကလူရွယ်ကိုစစ်စစ်ကြည့်ပြီးတူတောင်းစွာပြဖြေလိုက်ဤမောင်ကြီးဟာကြောက်စိတ်သနာနဲ့မတန်ဘူးဗျာကျွန်ုပ်လည်းခြာကနဲ့လှည့်ထွက်လာဤကျွန်ုပ်တို့ကြီးလက်တွင်စေတနာနှစ်သာကူညီဤစေတနာနှစ်သာတုတ်ပြန်ကြဤမြို့ပြတွင်ကစေတနာသည်ငွေငွေသည်စေတနာဖြစ်နေကြည့်ပြီလားမပြောတတ်တော့စေတနာသည်လူတိုင်းနဲ့မတန်ဆိုတော့တဲမှန်ပါလားဗျို့အကိုကြီးအဲအဲ့ဒီကရုံးတဲ့လူကဒါသိမ့်မကောင်းဘူးဗျကျွန်တော်ကူညီပါမယ်စိတ်မပူပါနဲ့ကျေးဇူးပါပဲဗျာကျွန်ုပ်ရွာလေတို့ရောက်တော့တီးအီးဖြစ်မောင်းချလာတော့နွားလဲတစည်းကိုတွေ့ရဤနွားလဲပေါ်တွင်ကစုံနောက်ကြီးဥရှန်စားနဲ့ဥထိန်တောင်အထောက်ပိုးများနဲ့တဲဟိုင်းတဲဒီနွားဟာလေပြောဥဆန်စားပြန်တော့မလို့ထင်ပါရဲ့ဟုတ်တယ်ဟုတ်တယ်ဒါဖြင့်ဒီကမှုကဘလို့လဲဒီတိုင်းထားခဲ့မှာလားမပြီးသေးဘဲနဲ့ပြန်တော့ဘလို့လဲဗျာဒီမှာကရုံးတဲ့လူခမားဆက်စုပြန်ပြီးဒီမှုကကြောက်တို့ထင်တာတည်းပို့ပြီးလေးနက်နေတယ်ဗျဒီမှုကိုရန်ကုန်ပြန်ရောက်မှာခွဲကြမ်းစိုက်ပြတုံးသက်လေးလာပြီးမှဖော်လို့ရမယ်မှုမျိုးဗျနားလိုက်ပြီလားဟမ်ကဲလဲစရာမောင်းဒီကရုံးတဲ့လူကိုရှင်းပြနေရတဲ့မော်တော်မင်ပြွေးနေလိမ့်မယ်ကျွန်ုပ်ကမျိုးသိပ်ထားရသောဒေါသတို့ကိုထိမ့်မရချေပြီးနိုင်ငံအဝါကြော်ကြားနေသောမိမိနာမည်ကိုတော့မှမသိတာဆိုးရွားလှသောရှင်းသီးစွာခေါ်ဝေါ်နေသောဥဆန်စားကိုပုထုဇဉ်ပြီးအမောက်ထောင်ပြီးတော့ဤဒီမှာဥဆန်စားကျုပ်ကိုကရုံးတဲ့လူလိုမခေါ်နဲ့ကျုပ်နာမည်ရှိတယ်ကျောင်းနမယ်ကိုခမားအံ့ဩသွားလိုက်မယ်နားလေလားကျွန်ုပ်ကဒေါနဲ့မောနဲ့ပြောလိုက်တော့ခါဥရှန်စားနဲ့ဥရင်းတော့မှာငခုမြုံပြုံးလိုက်ကပြီမှာခမားကိုစားတွေ့ခဲ့ကမြန်ရစာတွေ့ပြီမှာတိပါတယ်ဗျဟဲဟဲအမ်ဟုတ်ပါဒါဆိုလဲစစောလေးကဘာကြောင့်နမယ်လာမခေါ်ရတာလဲနမယ်ဒီလောက်ကြီးနေတဲ့သူကိုမသိတယ်လို့မသိဟန်ဆောင်နေရတဲ့ကိုကအရသာဗျအရသာဟဲဒါကြောင့်မြန်ရစာတွေ့ပြီမှာတိပြီမယ်မတိဟန်ဆောင်နေတာဗျအမ်ကဲတော်ပြီမြို့နောက်မှတွေ့ကြသေးတာဗောဥတ္တပီကျွန်ုပ်ကဘာပြောရမှမသိပဲပါဇက်ဟောင်းသားပြည့်ကြံခဲ့တော့ဤသူတို့အရသာခံပုံကတဖက်လူမခံကြည့်မခံတာဖြစ်ရလွန်ပြီဆိုวะဒီနေ့ကံမကောင်းပါလားတကြံလက်စီမှုရွာပြီးနောက်အပူချိန်ကပို၍များလာရာကျွန်ုပ်လည်းအိယာထောက်ဝဲအိမ်မပျော်နိုင်တလူးလုံးတလိမ့်လိမ့်၍ရှိရမှာမနက်ကပြောလိုက်တော့တကြီးပါစီစကားကိုပြန်ချားရောင်နေမိသည်ကျုပ်တော့ဥဖိုးတူးကိုမတင်ကားခြင်းဘူးတပီခုကြားတာကဥဖိုးတူးမြိုင်သားမှာကုံကားထောင်ဖို့အဆုဆက်လောက်ထားတာဟိုလူကငွေငွေတွေလိန်သွားတဲ့ကျုပ်ထင်တော့အလိန်ခံရတဲ့ငွေတွေကကျောင်းရမုံငွေတွေများလှည့်သုံးထားသလားလို့တကြီးပါစီတန်ရသားမှန်ပါကဥဖိုးတူးတယောက်တရွာလုံးရင်တရွေးပင်လယ်၌မျောပေတော့မီဥဖိုးတူးနဲ့သူ့တပည့်မောင်မြတ်တာတို့ယခုတလော၃ရက်တခါလောက်မြန်တာတက်ကြသည်မှာကျောင်းရပုံငွေများကိုပြန်ရော်ရန်ငွေများအသေးတန်ရှာနေကြခြင်းများလောနမေကျော်စုံတော့ဥရှန်စားနဲ့ဥရင်းတော်တို့ကိုနှာရန်ထောက်လန်းခိုင်းသည်မှာဥဖိုးထူးဤလှဲ့စားချက်ပြလာဟုကျွန်ုပ်အတွေးဝင်မိတော်ဤကျွန်ုပ်အတွေးကောင်းနေစဉ်ရွာဤစေကံဘတ်မှမေဒနင်တန်နဲ့အတူအောက်မေလေးတန်ကြီးနဲ့ဆိုလိုက်တော့ဘိုက်ကလေးဤသချင်းတန်ကိုကြားလိုက်ရ၏မုန်းနေကြပြန်ပြီထင်တယ်ဘိုက်ကလေးတို့လူတိုင်းတငယ်လေးဤကားကိုနုံဘွက်ထဲမှဆွဲထုတ်ရင်မိုးချုပ်သွားတဲ့ပြည့်တငယ်လေးဒီနေ့မပြန်ဖြစ်သေးကိုကျွန်ုပ်သိသည်တငယ်လေးကဝိုင်းဆောက်ပြီးအရက်ဝံဖွဲ့နေကြပြီတူတယ်ခတ်တဲ့ကောင်တွေပဲဘိုက်ကလေးကကျွန်ုပ်အပေါ်စိတ်ကောက်ပြည့်ဟန်မတူသေးသို့တော့ဒင်းအကြောင်းကျွန်ုပ်အသိဆုံးဒင်းကိုကျွန်ုပ်နှစ်ခါမချော့ရအကျိုးအကြောင်းကိုရှင်းပြပြီးလီပြထိုးလိုက်ရင်ဒင်းစိတ်ပြေသွားမိကိုကျွန်ုပ်အတက်သိမိသားမချော့လို့လည်းမဖြစ်တော့ဘူးနှက်ပြန့်တော့တော်တဲ့ဝင်ရတော့မယ်ဆန်းစီ
ဖူဝိုက်တော်တံကိုတလူလူတလိတ်လိတ်ခိုင်ရင်မိတစ်ချက်ငှက်တစ်ချက်နဲ့မိုးစစ်စင်လင်းခဲ့လီတော်ဤကျွန်ုပ်လည်းကိုလက်တန့်စင်ပြီးလက်ဆွဲတော်နှလုံးပြုတ်ကိုယူကာဘိုက်ကလေးနဲ့တွေ့ရန်ခတ်ဆော့ဆော့ပင်ထွက်ခဲ့ဤကျွန်ုပ်စီကန်းစီတို့ရောက်ချိန်၌တငယ်လေးဤကားပေး၌မြင်ရသောမြင်ကွင်းကစစ်တရင်မဲလာချီတကားကားပေး၌ဘိုက်ကလေးနဲ့လူမျိုးကြီးစောတင်မောင်တို့ကအမူးလွန်ကနှစ်ချက်ချက်အိပ်ပျော်နေတော်ဤဒီပုံနဲ့တော်ပြစ်ဘလို့ခေါ်ရပါမလဲကျွန်ုပ်လည်းစိတ်ပြက်လက်ပြက်ဖြင့်စေကံဘတ်တို့ကြည့်မိရာဟင်းစေကံကားကြီးလည်းပွင့်နေပါလားဒီချိန်ကြီးတခိုးမြောက်ဝင်မသွားရော်လားကျွန်ုပ်လည်းစိုးရိမ်သွားပြီးစေကံတွင်းတို့ဝင်ကြည့်ရန်ပြင်လိုက်ရင်လောင်ရဲညကတညိတ်လို့ပိုးဦးလည်းအိမ်မပျော်ခဲ့ပါဘူးစေကံတွင်းမှထွက်ပေါ်လာသောအတန်ကဆောင်မလေးကြီးအတန်ဖြစ်နေသဖြင့်ကျွန်ုပ်လည်းဆက်စုလို့ရကစေကံတွင်းချောင်းကြည့်လိုက်ရန်မဆုံစည်းကြတော့ဘူးဆိုတဲ့အတိကြောင့်ဒုလီယောက်ျားတမဲတညလုံးငုံနေမိတယ်ပိုးဦးရဲ့တော်ပါတော့လောင်ရင်လောင်ကောင်းစားရေးအတွက်လောင်တော်စီစဉ်တယ်လို့ဇုတ်မုတ်ပြီးတော့မုံဟန်ဆောင်ခဲ့ရပြီမယ်ဒုနှလုံးသားမှာတော့လောင်ကိုအမြဲချစ်နေပါမယ်ကွယ်တကယ်တော့ကဲအိုးလောင်ကတိတ်ဆိုးတယ်ကွာကျွန်ုပ်လည်းဆက်လက်ကြည့်ရန်မသင့်မြော်တဲ့ဖြစ်ပြန်ထွက်ခဲ့ရင်ထဲတွင်ဆာမလေးတို့အတွက်ဝမ်းသာကြည်နူးမှုများဖြင့်မင်္ဂလာဆောင်မအဲ့လေမင်္ဂလာပါပဲဆရာမလေးရဲ့ Hi good morning uncle dot အလိုမမောစားပါလားဘယ်လဲဟဲ့ဆရာမလေးပိုးစီလက်ဆောင်နေလက်ပုတ်တာလေတောမင်တော့ uncle dot နေပါဦးမမောစားဘာလဲ uncle dot ဟိုဆရာမလေးအဲ့ရကထအောင်မမဟုတ်ဘူးထင်နေကွာမတော်ပါနဲ့အောင်လားကိစ္စမရှိပါဘူးဗျာထိုင်ဆောင်နေရမှာပေါ့မင်းမလားတူရဲ့အဲ့ရကထစားကဘိုကယူအလှကိုမြင်ခွင့်ရတာမင်္ဂလာတကားတပားပေါ့ဗျာတော်မင်းနော်ဟေးဟေးမမောစာမခေါ်နေတော့ဘူးပြတော်ပြီမမောစာကကျွန်ုပ်တားဆီးရမရတော့ရင်ကိုကော့ခေါင်းကိုမုတ်ကစေကံပါထွက်သွားချီတော်သည်ဟင်းဟိုလေးလုံးတောင်းတော်ရဲ့ကားပါလားဘာဖြစ်လို့မပြန်သေးပါလဲအလိုအရက်ပလင်းတွေကလည်းပြန့်ကျဲလို့ဟင်းအလကားရသေအောင်တောက်မဲ့ကောင်တွေအမေစေကံကားတော့ဖွင့်နေပြီပဲဆ iam မလေးနိုးနေပြီအသေးဝိဒနာရှင်လေးမမောစာလာပြီဆ iam မကြီးင်းလှဘူကိုကိုရင်ဝင်ထဲကနေဒီတခါဘဲမှထွက်မပြေးနိုင်အောင်မလွတ်တမ်းဖတ်ထားတော့မယ်ဟင်ဘာလဲကဲပါကိုကိုပိုကြီးရေလွတ်ပါတော့ဘဲမှမပြေးတော့ပါဘူးရှင်ဟာဟောကောင်လေးလုံးရဲ့ရင်ကိုထဲမှာငါဆ iam မလေးပိုးဦးဤတော့ပါပြီတော့ပါပြီပိုးဦးလေးရေကိုကိုစာရဲ့အသေးတွေတော့တစားစီကွဲကြည့်ကုန်ပါပြီကွဲငါအသေးကွဲအောင်လောက်တာဟိုလေးလုံးတောက်တာပဲဟုတ်တယ်ဟုတ်တယ်ဒင်းကိုလက်စားချေရမယ်ကွာငါတဲ့ကိုရတော့နစ်ကလည်းကိုကြည့်ရမှာကွာကဲကွာမီးလုံးနဲ့မီးလုံးကပါတယ်တွားရော့အချစ်ကြီးတို့အမျက်ကြီးတဲ့မမောင်စားကွာကဲဒါကနောက်မီးဘဲဘလာညာဘမီးဟမ်နောက်ဆုံးနဲ့ပူဦးကိုမချစ်ရရင်လေမင်းကားလေးကိုကြောက်ခဲချွတ်ချွတ်လေးနဲ့အပြင်းစားလေးချစ်လိုက်ပြရစေကွာဒါကရိုမီယိုအချစ်မျိုးဒါကနန်းစွန်းတဲ့ဝန်စာမျိုးစားကြီးအချစ်မျိုးဒါကစွန့်ရဲချစ်တော်မယ်မမောင်စားလေးရဲ့လာပြီဝအချစ်မျိုးဝဝိုင်းလေးဟမ်ခုလိုပောက်ကွဲလိုက်မှာပဲတင်းကျက်နေတဲ့မမောင်စာရင်နဲ့ပော့သွားတော့တယ်ငါတငယ်ချင်းကြပြစီကကိုမှုကျက်ကပြောဘူးလေနှလုံးသားရေးရမှာရှုံးသူဟာဒဏ်ရာကြံစည်ပြည့်တဲ့ဒီဒဏ်ရာကိုပြောက်အောင်ကုဖို့ဆိုတာနှစ်ရှည်လမြအချိန်ပေးရတဲ့ဒဏ်ရာကပြောက်တော့အမာရွတ်ကကြံစည်ပြည့်တဲ့အမာရွတ်မကြံစည်ချင်ရင်ချက်ချင်းခွဲစိတ်မှုခံယူပြီးနှလုံးသားကိုအမြန်ဆုံးအစားထုတ်ပြစ်ရမယ်very good idea ပဲကိုမူးကျက်အတွေ့ကတော့ခဏဝင်မြောက်ပါပြီဗျာကဲငါရဲ့ဆုံဆုံသွားတဲ့နှလုံးသားကိုအမြန်အစားထုတ်ဖို့တင့်လျော်သောနှလုံးသားပိုင်ရှင်ကိုအမြန်ဆုံးရှာစမ်းရှာစမ်းဟုတ်ပြီဦးမြအောင်ရဲ့သမီးလုံးတင်မကိုဒီလက်ဆောင်ပစ္စည်းတွေနဲ့ခင်မင်မှုကိုစပြီးပြီးတော့ငါနဲ့မိနေလိုက်တာပြောနေရင်ကြားတယ်နှလုံးသားအစားထုတ်ကူတာဖို့လုံးတင်မလေးစီအမြန်ပြေးမှာတော့ပြထွက်ရန်ဘိုက်ကလေးအစားကိုမြအောင်ကိုခေါ်သွားရင်ကျွန်ုပ်ကိုမြအောင်တို့အိမ်ဘက်ထွက်ခဲ့၏ကိုမြအောင်ကဂျိုးထောင်ယုံလိုက်စသောမုတ်ဆိုးလုပ်ငန်းများကိုစိတ်ဝင်စားသူဖြစ်သည့်ပြင်ကျွန်ုပ်လည်းနဲ့ရန်ပန်ရကတော့ပြလိုက်ဖူးသူဖြစ်၏ဗျောကိုမြအောင်တော့တဲ့တက်ဝင်ကြရအောင်ဗျို့လိုက်အောင်မလားဥတ္တပီလားဗျို့ခဏလေး
ဒီမှာမြို့ကဧည့်သည်ထမင်းကျွေးနေလို့အိမ်မကိုတက်ပါအောင်မြို့ကဧည့်သည်ဆိုရင်ကျွန်ုပ်လည်းဆက်စုလို့တပြေအိမ်ပေါ်တက်ခဲ့ရာအိမ်ဥက္ကထမင်းကစားကန်ဝဲကြကြနနထိုင်ပြီးထမင်းလွေးနေသူကမမောင်စားဟာအင်္ဂတုစားပါအောင်အဲစားစားပါကွယ်စားခဲ့ပြီးပါပြီဘီးမနေ၍ရက်တောင်ပြတဖြက်ဖြက်ခတ်ပေးနေသူကလုံးတင်မလုံးတင်မအမိကမမောင်စားမမောင်စားအပေါ်စေတနာတွေပုံနေချေတော့ဤခင်ကစက်မြန်နေလားမသိဘူးကွယ်ကိစ္စမရှိပါဘူးအမေတားအတွက်ဘာမှမပုံနဲ့လုံးတင်မချက်တာဆိုအားလုံးကောင်းတယ်ဦးမြအောင်နဲ့သူ့မိန်းမတို့မှာမမောင်စားအပေါ်တွင်လွန်စွာလူလားနှစ်သက်နေပုံရဤကျွန်ုပ်လည်းကာယကံရှင်လုံးတင်မကိုအကဲခတ်ရာသူမသည်ရှက်ရွံ့နေတော့လေကြည်နူးနေဟာရှိသည်ကိုတွေ့ရဤအော်မောင်စားကြီးဦးတွပီနဲ့တော်တဲ့ကိုသွားလိုက်အောင်မဲအေးစင်းစင်းနေအေးစင်းနေမှာပြန်ပါနော်စီယုံကြီးကောင်းနေပါလားမမောင်စားကြီးဟုတ်ကဲ့ဟုတ်ကဲ့ตาညနေစာစားပြီးမှပြန်မမဲအတော်နှင်ထုတ်ယူရတဲ့သဘောရှိတယ်ဦးတွပီဘလို့သဘောရလဲဟင်ဘာလဲစိန်ကောင်းယူမဲ့ကိစ္စလားအာမဟုတ်ဘူးလေဟိုဟိုလေကိုမြအောင်ကစကားအဆရှာမရသလိုလက်ကိုဟူရင်တိမြောက်လုံနေရသူလက်မှာရွှေအိုရောင်နိုင်လေးပတ်ထားသည်ကိုတွေ့လိုက်ရည်အမဲနိုင်နေပါလေပါလားဘယ်တော့ငါဝင်လိုက်တာလဲအဲဟိုမောင်စာကဖာသားအင်လောရာတဲ့ဆင်းရင်အချိန်တိရအောင်နဲ့စမ်းရဲ့နိုင်လေးယူထားဆိုပြီးတော့ပေးပတ်ထားတာပေါ့ဗျာအော်အော်ဒါနဲ့ဖာသားအင်လောတို့စမ်းတို့ဆိုတော့ကဘာပြောတာလဲဗျာကျောက်သူတိကတိတလောက်ကတော့ဖာသားဆိုတာအဖေပဲဗျအင်လောဆန်းတို့ကရောဗျအင်ဟိုဟိုဘာပဲဖြစ်ဖြစ်လေဖာသားဆိုတဲ့အဖေပါတဲ့အတွက်မဆိုးပါဘူးဆန်းကတော့သူ့နာမည်ကိုဘိုလ်လိုပြောတော့ထင်ပါရဲ့ထားပါတော့လေခမားနဲ့တိုင်ပင်စရာရှိလို့ကြုတ်လိုက်လာတာဥတုပီတော်ထဲတော့မလိုက်တော့ဘူးဆိုပေါင်းဘာကိစ္စများပါလဲအင်းအချင်းချင်းတွေဆိုတော့ရှက်မနေတော့ပါဘူးဗျာမနေ့ကမောင်စာကကျုပ်မိမမတင်လုံးကိုသူလုံးတင်မကိုမိသားဖတာပြီးတောင်းရန်လက်ထပ်ပြရစီလို့နားဖောက်တဗျာဟင်တို့လုံးတင်မကကောဘာပြောလဲလုံးတင်မကတော့အဖေတို့မိတို့သဘောပါတဲ့ဟင်ဒါဆိုရင်ဟိုလုံးတင်မနဲ့မောင်မြင့်တာတို့ကိစ္စကတော်စမဥတုပီယာမိဘဆိုတော့သားသမီးကိုဆင်စည်းမြင်ရတာပဲကြည့်ချင်တာဗျမိတ္တာနဲ့ယူရင်လေထဲမှာပဲနေလေထဲမှာပဲသိမှာပေါ့ဘာလို့ရမှာလဲထွီးမောင်စာနဲ့ဆိုရင်မြို့ကြီးမှာစမတ်နဲ့ခိုင်းနေနေရမှာဗျလုံးတင်မဘဝအတွက်မကောင်းလားဗျဒါကြောင့်ဥတုပီရဲ့သဘောကိုမေးကြည့်တာမိမိရွာတို့အမှန်ပင်ကောင်းသားမိဆိုပါကကျွန်ုပ်အဖို့အထူးပင်ဝမ်းမြောက်မိပေမည်သို့သောနှစ်ဖူးကြည့်တွေ့ရမည်အဖြစ်မျိုးကိုတော့မဖြစ်စေလို့ကုမြအောင်တို့ကလူရိုးလူအင်းများမဟုတ်ပါလားဆရာလေးကိုကြည့်နိုင်တဲ့ဆွေးနွေးဖို့လိုလိမ့်မယ်ထင်တယ်ကုမြအောင်ကျုပ်ဒီလောက်မအားသေးပါဘူးဥတုပီရဲ့တွေ့ပြီပါပြီဗျဟုတ်လားဆရာလေးကဘာပြောလဲဆရာလေးကသူ့သူငယ်ချင်းဟာရိုးသားပြီးလူပြိုစစ်စစ်ပါတဲ့မျိုးရိုးကလည်းချမ်းသာပြီးသူ့အတိုင်းဝိုင်းနဲ့ဆရာလေးကရင်းနှီးတယ်တဲ့ဘာလို့သေးတယ်ဗျအဲ့ဒါဥတုပီဘလို့သဘောရလဲသိုးတိုင်းမင်းကောင်းနိုင်မင်းဆိုလို့ခမားတို့ပဲရှိတယ်မဟုတ်လားအင်းမမောင်စာပုံကလည်းလူရိုးလူအေးပါပဲဒါပေမဲ့နည်းနည်းများပေါ်တော်တော်နိုင်သလားလို့ဒီလိုမပြောပါနဲ့ဗျပြောတက်ပြောင်းတက်နောက်တက်တာပဲခမားကလည်းကိုမြအောင်ကမောင်စားအပေါ်အလွန်လူလားနေပြီဖြစ်ကြောင်းကျွန်ုပ်သဘောပေါက်မိချေပြီကျွန်ုပ်ခတ်မစိတ်တန်နေလိုက်တော့ဤမောင်စားကပြောတဗျလက်ထပ်ပွဲကိုဒီရွာမှာအကြီးကျယ်လုပ်မတဲ့သူ့မိတ်ဆွေအစိုးတော်ထီအောင်တဲ့ဆိုင်ဆိုသူရဲ့ဘီဒင်ရဲ့အော်ဝင်းထုတ်ရဲ့ပြီးတော့မိသားချာလုံးရဲ့ဆိုလားဖိတ်ပြီးတော့ဆိုကိုင်းအောင်လုပ်ရဗျာတော်ပြီးတော့နောက်မှပဲလိုက်တော့မယ်တို့ပြီနော်မောင်စာနဲ့ဆွေးနွေးစရာလေးတွေရှိသေးတယ်။ကောင်းပါပြီဗျာ။အင်းကံကောင်းပါစေကိုမြတ်အောင်ရဲ့။အဖို့မပ၍တော်တဲ့ဝိညာဉ်စိတ်မပါတော့လဲ။မသိမြင်ဤနေ့စဉ်ဆင်နွှဲနေသောစိတ်အေးတိုက်ပွဲမှာနားပူမှုကိုမခံနိုင်ရကတူဦးတဲ့တော်ပြစ်ထွက်ရင်ဆုံးပြတ်လိုက်ဤ။ပုတ်စင်ညိုပဲရဖမ်းပြန်ရပါပဲ။ရွာရှိဘက်ရှောက်လာစဉ်တာဝါဤအရက်ပုံဆိုင်မှာရိုင်ထိုးရိုင်ထိုးနဲ့ထွက်လာတော့မောင်မြတ်တာကိုအံ့ဩသင့်စွာတွေ့လိုက်ရ၏မောင်မြတ်တာချက်တွတ်မင်းအရက်တွေတောက်နေတယ်ဘလို့ဖြစ်တာလဲကွာဟုတ်တယ်ဆရာတော့ကျွန်တော်တိတ်ခံစားရလို့ပါဗျာမရွှေထက်တန်းစားလုံးတင်မကကျွန်တော်ကိုဒီဘွားဒီမျှတာပါတဲ့
ကျွန်တော်သိချက်တယ်ဗျာအဖအဖူဒူးကိုပြောပြီးမြိုင်သားမှာသွားနေတော့မယ်ဆရာတုတ်ကိုနှုတ်ဆက်ခတ်ပါတယ်နှစ်ဖူးစာမှီရဲချဲချာတော့သူတို့နှစ်ယောက်ဖြစ်ရင်ကိုကျွန်ုပ်စိတ်မကောင်းခြင်းကြီးစွာဖြစ်ရတော့ဤလှဲ့စားရပ်ပါပေကံဇက်ဆရာရဲ့ပြောဥတုပီဟေးဘာတူလဲကွာကျွန်တော်ခံမြင့်မောင်ပါတကြီးအိမ်မှာမျိုးကအဲ့သက်တွေရောက်နေတဲ့ပြို့စုံတော့တွေရောရဲတွေရောစုံနေတာပဲဘာတွေဖြစ်နေပြီလဲမသိဘူးသွားကြည့်ပါဦးမြ။အေးအေးကျွန်ုပ်လည်းခိုင်မြင့်မောင်ဤလမ်းပေါ်မှာអော်သွားတဲ့ကြောင့်လွန်စွာစိတ်ဝင်စားသွားပြီ။တကြီးအိမ်ဘက်ခတ်တော့ထွက်လာခဲ့မိ။ဘာတွေဖြစ်ကြပြန်ပြီလဲမသိဘူး။တကြီးအိမ်ဝဲလူအုပ်စုကြီးကိုတွေ့လိုက်ရည်။မြို့မှရောက်လာသည်ဆိုတော့လူစိမ်းများကသူတို့ရှိရှိမမောင်စာကိုစားတော့ဝါတော့မတကြည့်နေကြ၏။ဒီမှာကိုမမောင်စာခမားသိထားဖို့ကစုံတော့ကြီးဥဏံပြားနဲ့ပတ်သက်လာပြီဆိုရင်ငရဲပြည်ဆင်းပုံးနေအောင်မလွတ်ဘူးဆိုတာသိထားပြီတော့တရားဥပဒေကိုရင်ဆိုင်လိုက်ပါဗျာကျုံနဲ့ဘာမှမဆိုင်ဘူးဒီကိစ္စတွေကမန်နေဂျာပဲကြောက်လောက်ထားတဲ့ကိစ္စသူနဲ့သွက်ရှင်းကြပေါ့ဗျာဒီလိုပြီးစလမပြောနဲ့လीပြိုမာလီလမ်းမိုးရဲ့ဆောက်လုပ်ရေးလုပ်ငန်းစုရဲ့ပိုင်ရှင်ဖြစ်တဲ့ခမားဟာဒီကိစ္စတွေမှာတာဝန်ရှိဆုံးပဲဗျသဘောပေါက်ရန်ကုန်ကခမားပြောက်သွားပြီဆိုတာနဲ့သက်ဆိုင်သူတွေကဒီမှုကိုကြုတ်ကိုကျုပ်လိုလူလက်ထက်အလိုက်တာဟာခမားအဖို့ကန်ဆိုးမုံမောကြာတော့တာပေါ့ဗျာလေကတော့ကွာခမားရှောင်းနေမဲ့နေရာတွေစုံစမ်းဖို့ခမားတို့အိမ်ရောက်ခဲ့တယ်။ခမားတူမအမွှာညီမကအင်မတန်လိမ္မာပါနတ်ပါပြီတဲ့။သမီးတို့လေးလေးရောကွက်သတိထားဟိမသိဘူးရှင့်သမီးတို့နဲ့ရန်ဖြစ်ပြီးတေကန်းပြတ်ဆိုပြီးအိမ်ပေါ်ကနေဆင်းသွားတော့တာပဲရှင့်လေးလေးတယောက်ဘဲတောင်ဘဲကမ်းမှာဆိုင်နေပြီနဲ့နော်ဝနုတွေကတော့ပတ်နေပြီထာနဲ့ဘယ်နေရာတွေကိုများသွားနိုင်တယ်ထင်လဲကွမသိပါဘူးဘပရဲ့သမီးတို့လည်းစုံစမ်းနေတာပါပဲဘပတို့များတွေ့ခဲ့ရင်လေသမီးတို့ကိုလည်းအကြောင်းကြားပြပါနော်ဟွန်းဟွန်းနံပြားကိုဒီလိုပတ်လို့ဘယ်ရမလဲဗျာလှုပ်ရှားနေတဲ့အန်တိုနီဗီနောက်နေ့ကျတော့ကျုပ်တပည့်ကိုထီအောင်သမားပုံစံနဲ့အမောင်ကြီးအမစီလှုပ်လိုက်တယ်လေအရှင်တို့အရှင်တို့ဦးမမောင်ဆိုတာရှားဆိုတာရှိပါသလားလေးလေးတယောက်ဘယ်ကိုရောက်လို့ဘယ်ပေါက်နေမှမသိပါဘူးရှင်ကြာခဲ့ပါပြီသမီးတို့လည်းလွမ်းလာပြီဦးကတိုက်လွှဲပြန်ထီဆိုင်ကပါဦးမမောင်စာထိုးထားတဲ့ရှယ်ယာတီကမဟာကန်တူးရှင်45သိန်းပေါက်လို့လာအကြောင်းကြားတာကွယ်ရှင်45သိန်းအဲ့ဒါဦးမမောင်စာကိုယ်တိုင်လက်မှတ်ယူပြီးတော့ဦးတို့ဆိုင်ကိုအမြန်ဆုံးလာခဲ့ပါလို့ကဲသွားမယ်နော်ကလေးတို့ဟိုနေပါအောင်လေးလေးကိုစာသမီးတို့ထုတ်လို့မရဘူးလားဟင်မရဘူးကွယ်သူကိုယ်တိုင်လာမခတ်တာပဲလေးလေးကခီးသွားနေတယ်ဒါဆိုလဲလိုက်ခေါ်လိုက်ပေါ့အဝေးကြီးရှင့်သမီးတို့မသွားတတ်ဘူးဒီလိုဆိုရင်သူ့လိမ့်စာသာပေးဥရောဆိုင်ကအကုန်ကြခံပြီးတော့လိုက်ခေါ်ပေးမယ်မဟာခန္ဓုစဉ်ချင်းမြပွဲကိုခက်ခန်းနာနာလုံးမှမို့သူကိုယ်တိုင်ရှိမှဖြစ်မှာကွယ်ဟင်းလင်းမဘလို့သဘောရသလဲ45သိန်းနော်ငါတော့လက်လွတ်မခံသင့်ဘူးထင်တယ်ရော့ဥလေးလိမ့်စာအဲ့ဒီကြုံတိုင်းရွာကိုရောက်ရင်ဆရာလေးကိုကြည်နိုင်ကိုအရင်မင်းနော်စိတ်ချကနေ့ပဲသွားလိုက်မယ်ကျုပ်အတွက်တော့အပြင်းပြင်းညံကစားလိုက်တာဟမ်းစာမဖွဲ့လောက်ပါဘူးလိမ့်စာရပြီဆိုတော့ကျုပ်အမှုတွေတွေကသူတို့တွေလိုက်မယ်ဆိုပြီးလိုက်လာခဲ့ကြတာပဲမြန်တာကစခန်းမှုဦးအောင်ခွေကိုလည်းတခါတည်းခေါ်ခဲ့တယ်လေဦးနံပြားရဲ့စကားအဆုံးဝဲလွန်စွာမှစိတ်တုန်နေပုံရတော့လူတူးမှလူအုပ်ကြားမှထိုးထွက်လာကညောင်းညူရန်ကြောက်လို့မပြောချင်ရောက်ပြီးတိုက်အိုလေးဝယ်နေဖို့စိတ်ကူပြီးငွေချိုပေးမိပါတယ်မင်းကလူလိမ်ပဲကွငါလှုပ်လိုက်ရကျုပ်ဆိုင်ကဆောက်လို့ရပစ္စည်းတွေအကျွေးမှတ်ပြီးယူထားတာနဲလားဗျအဲ့ဒီအကျွေးတွေကြောင့်အဲ့ရတဲ့လဲပြီးဆရာဝန်ခေါ်ကူးရတဲ့ဆေးဘိုးပါမင်းရော်ရမယ်မမောင်စာဒီထဲမှာကျုပ်တို့ကအခံရဆုံးပါဗျဘဲနဲ့မိဘအမွေအိမ်လေးလည်းဖြတ်ခံရအိမ်ဖြတ်ပြီးရောင်းလို့ရတဲ့ပတ်စံတွေလည်းဒင်းတို့ပဲယူသုံးတယ်ခုကျုပ်တို့မှာအုပ်ပုံတွေကြားမှာဓဏိမိုးပြီးနေနေရတာတနှစ်ကျော်ပြီဗျလှုပ်ရပါပဲရှင်မြားတို့လင်မယားမှာ9000လောက်အလိုက်ပေးရတယ်ဒီထက်ပိုဆိုးတာကတိတ်ခါကြတာရှင်တိုက်နေနေချင်တဲ့လင်မယားခုတော့အုပ်ပုံကြားမှာတဲထုံနေရပြီလို့အရက်ကမင်းငုံနေကြတော့ကိုထူးဆန်းရေကန်ထရိုက်ကြီးယုံပြီလို့မြားလို့ငါပါမဟုတ်ကုန်ပြီတော့ဟော့ဟော့ကဲကဲကဲနင်နာတာတွေအားလုံးကိုတရားရုံးရောက်မှရှင်းကြတာပေါ့ဗျာအော်ဥပစီဒီတရားခန်းကိုဒီမှာခဏချုပ်ထားပေးပါပြီးတော့ဧည့်သည်တို့ရောကျုပ်တို့ပါစားဖို့တခုခုလုပ်ပေးစမ်းပါဦးဗျာအ
ခြေနေတော့မကောင်းဘူးလစ်မှလစ်မှစိတ်ချပါစခန်းမကြီးရဲ့လာရင်စားမိမပြတ်မယ်ဆိုတော့အဲ့လေစားမိမပြတ်မှကြုတ်တော့ကကြိုက်တာဗျဟေးအနုလမို့ဒီကောင်းကိုထိတ်တုံခါလိုက်ဟေးယက်စသည်ကြီးအင်းဥဖိုးထူးတာငွေတွေမပြောက်ခဲ့ရင်ကန်ထရက်ကိုငွေပုံပေးမိတော့မလို့ဖျားမလာပဲဒီလိုပုံကြီးနဲ့ချေးရုပ်သေးပေါ့ဘလို့လောက်ရပါမလဲဝတ်ကြည့်လိုက်တာမမောင်စာရဲ့ပဲကြုတ်ကိုယုံစားမိလို့အမောနှကောင်ကိုယုံစားပြီးလိမ့်စာပေးမိလို့အခုတော့ဟဲ့ကောင်အတန်မြေးကြီးနဲ့အော်မနီနဲ့အမ်ဟင်အန်ကယ်မြအောင်တားကိုလက်ကြည့်တာလားဟင်အေးလက်ကြည့်တာကွာငါသမီးကိုနောက်ထပ်လူရင်းနဲ့မတွေ့ရအောင်လူရင်းဆိုတဲ့ရုပ်ကိုအသေးအချလက်ကြည့်ထားတာကွာထွိအဲ့ဒါလို့မပြောလိုက်ပါနဲ့ဖားသားလောင်းကြီးရဲ့တားဟာလူရင်းမဟုတ်ရပါဘူးနှလုံးသားရေးရမှလည်းမညာရပါဘူးခမလုံးတင်မကိုအမှန်ကန်ချစ်တာပါခမကျွန်ုပ်နဲ့တကြီးပါစီလေဧည့်သည်များကိုအိမ်ပေါ်ထပ်နိုင်နေရာချပေးပြီးနောက်အိမ်ရှိကွပြစ်လေးနဲ့ထိုင်၍အချမ်းရည်တောက်နေခိုင်းတကြီးအိမ်ရှိသူဖုံတထောင်းလောင်းပြင်အပြင်းမောင်းချလာသောလှဲတစ်စီးကိုတွေးလိုက်ရရင်ဟိုင်းဟဲ့နော်အလိုလှဲပေါ်မှာခုန်ချလာသူကမြို့သို့ပြန်သွားပြီဖြစ်တော့ဥရှံစားမဟုတ်ပါလားဥထိန်တော်လည်းပါချည်သည်အရေးကြီးတယ်ပြို့တကြီးတို့ဥဖုထူးအိမ်ကိုလိုက်ခဲ့ကြပြို့နေပါအောင်စုံတော့မရဲ့ခီးဝဲကလာရတာအမောပန်းဖြစ်ပါအောင်ဗျ။အာဖြင်းနေလို့မဖြစ်ဘူးဗျ။ဒီကိစ္စကအရေးကြီးတယ်။ဘာကိစ္စများပါလဲ။ဥဖူထူးငွေပျောက်ဆုံးမှုကိုဝင်ဆက်ရပြီဗျ။မကြခင်ငွေတွေပြန်ရတော့မယ်။လာလာလာဥဖူထူးအိမ်ကိုအမြန်သွားကြစို့။ပျောက်ဆုံးသွားသောကြောင်းရက်မုံငွေများပြန်ရတော့မည်ဆို၍ကျွန်ုပ်တို့လည်းဝမ်းသာအားရဖြင့်ဥရှံစားနောက်အပြေးလိုက်ခဲ့ကြ၏။စိတ်ထဲမှလည်းထင်တော့ထင်သာဥဖူထူးပဲဖြစ်မှလို့ဘာစီထင်တာမှန်နေတာပဲ။ဥဖိုးထူးကိုသူ့အိမ်ရှိတွင်အစင်သစ်တွေ့လိုက်ရရင်ဟင်ဥဆန်စာဘလို့ဖြစ်လာကြတာလဲအရေးကြီးတယ်ပြုအရေးကြီးတယ်ခမားချန်ထဲမှာကောက်ယူဖို့ဘယ်နှပုံရှိတယ်ဥဖိုးထူးသုံးပုံလေးဘာဖြစ်လို့လဲဥဆန်စာကတိုက်ပုံထဲမှာမှန်ဘလူးကိုဖျက်ကနေဆွဲထုတ်လိုက်ရင်လားပြုဥထိန်တော်ကောက်ယူပုံကိုမှန်ဘလူးနဲ့ကြည့်အောင်မထင်တယ်ဟာတွေ့ပြီပြုတွေ့ပြီကဲတကြီးခမားလူတွေကိုအလဲကဒီကောက်ယူပုံကိုအလဲကခွဲပြီးစစ်စစ်စစ်ရှာခိုင်းဗျာလူဥဆန်စားကတော်လာကြည့်ရဲ့ကျွန်တော်ယူသေးစွာနဲ့ဒီစားကိုဥဆန်စားမှတစင်ပေးခိုင်းလိုက်ပါတယ်ကျွန်တော်ကိုခွင့်လွှတ်ပါခမအဘထိန်းသိမ်းထားတဲ့ចောင်းရမုံကိုတသိန်းကျော်ကိုကျွန်တော်ယူထားတာပါတဲ့အလိုဟင်ဟုတ်ရဲ့လားဗျာအဘအိပ်ပြော်နေတော့အဘတိုက်ပုံတွေကတော့နဲ့တစ်တာကိုဖွင့်ပြီးចောင်းငွေတွေကိုယူထားလိုက်ပါတယ်တစ်တာကိုတော့ပြန်ခတ်ပြီးခြေရာလက်ရာမပြတ်ပြန်ထားခဲ့ပါတယ်တဲ့ငွေတွေကိုအလဲကကောက်ယူဖို့အောက်မှာဖွက်ထားလိုက်ပါတယ်ဘာကြောက်ဥရှံစာတိတာဟုတ်ဒီငွေတွေကိုဘာကြောက်ယူလဲဘာကြောက်ပြန်ပေးသလဲဆိုတာကျွန်တော်ရှင်းပြပါမယ်ကျွန်တော်ကိုခွင့်လွှတ်နိုင်မယ်ထင်ပါတယ်လုံးတင်မကိုကျွန်တော်ယူမတဲ့သိချစ်ပါတယ်ဒါပေမဲ့ကျွန်တော်ဘဝကဆင်းရဲနှုန်းတော့လုံးတင်မကိုကျွန်တော်ဘဝတည်းဆွဲခေါ်ပြီးမနှိမ့်ရဘူးလေဒါပေမဲ့လုံးတင်မကိုလည်းကျွန်တော်မဆွလွန်းနိုင်ဘူးလေဒီတော့လုံးတင်မကိုချမ်းချမ်းသာသာဖြစ်စေဖို့ကျွန်တော်ဘလို့ကြံရပါမလဲလို့အချိန်စီတိုင်းစဉ်းစားနေမိတယ်ဖြစ်ကျင်တော့အဲ့ဒီညကအဘတတတဲ့ကငွေထုတ်ရည်နေတာကိုကျွန်တော်တွေ့လိုက်ရတယ်။အဲ့ဒီမှာကျွန်တော်ဟာစိတ်ဆိုးစိတ်မိုက်တွေဝင်လာတော့တာပဲ။ဒီငွေတွေကိုသာရရင်ဖြင့်ငါလုံးတင်မကိုချမ်းချမ်းသာသာထားနိုင်ပြီလို့လဲစိတ်ကူလိုက်မိတယ်။ဒါနဲ့ပဲကျွန်တော်ပြောခဲ့သလိုပဲငွေတွေကိုထုတ်ယူခဲ့ပြီးဖွက်ထားလိုက်ပါတယ်။ဒီငွေပြောက်မှုမှာကျွန်တော်လို့ဘယ်သူမှမထင်ကြဘူးလေ။ကျွန်တော်ရဲ့ရိုးသားတည်ကြည်မှုဘာသာတရားလေးစားမှုတို့ကိုခုတော့လုတ်ခဲ့မိတာပါပဲလေဒါပေမဲ့အဖရေလုံးတွေမကကျွန်တော်ကိုရှောင်ပွဲရှောင်ပွဲလုတ်လာတယ်လေအိမ်မှာလုတ်เสียရှိသေးတယ်မအားသေးဘူးအဲ့ဒီကိစ္စကိုတနေ့လုံးတွေမနဲ့ဆုံတော့ဖြောင်းဖွင့်မိလိုက်တယ်ဟုတ်တယ်လုံးတွေအိမ်ကသဘောတူတဲ့လူနဲ့ယူရတော့မယ်ဒါဆိုလဲကွန်ပျူတာနောက်ကိုတခါလဲလိုက်ခဲ့တော့နော်လုံးတွေမနော်ဟင်အဖေတို့စကားကိုလုံးတွေမမပယ်ရှားဖို့မဟုတ်တော့သွားမယ်နော်မိဘတွေပေါ်လွှဲချလိုက်ရုံပဲနေအောင်လေကျွန်ုပ်မဥနုကျွဲခတ်ဖို့အဖရေအတော်ကိုခံစားရပါလားနော်ဒါနဲ့သူနဲ့သဘောတူတဲ့လူကိုစုံစမ်းကြည့်လိုက်တော့ကန်ထရိုက်တာမောင်မောင်စာနဲ့တဲ့ပညာတတ်ဥစ္စာပေါ်မြို့သားနဲ့တော်သားသူရင်းကကျွန်ုပ်မိုးနဲ့မြည်လိုပါပဲအေးပေါ့လေငါလိုလူကိုဘယ်တမတ်တော်ချင်တော့မလဲလုံးတင်မရေကျွန်ုပ်မှာတိတ်ခံစားရလွန်လို့ဒီရွာမှာဆက်နေလို့မဖြစ်တော့ဘူးလို့ဆုံးဖြတ်လိုက်ပါတယ်။နှုတ်မဆိုရင်ကျွန်တော်ရင်ကွဲပြီးသိရပါလိမ့်မယ်အဖရေ
လုံးရဲ့ရက်ဆက်လာကြည့်လားအမ်ဘတ်ဆိုပြီးသိဖို့တော့တေးကြနေပြီလုံးနေမကိုမရမတော့ဒီငွေတွေဟာကျွန်တော်တို့ဘာလုပ်တော့မှလဲအဖရဲ့ဥဖို့တူကန်ကောင်းသွားတာပေါ့ဒီငွေတွေပြောင်းနေလို့အဖစိတ်ဆင်းရဲနေတာရဲ့ငွေတွေပြန်ရောရတဲ့နေ့မှာအဖကိုအဖတတ်သိမှရဲ့ကိုလဲကျွန်တော်တွေးမိလာတယ်ဒါကြောင့်ရွာကကျွန်တော်ထွက်သွားပြီးဥရှန်စားရဲ့လိမ့်စာကိုစုံစမ်းဥရှန်စားကိုအကျိုးကြောင်းရှင်းပြပြီးမှခုလိုအဖစီကိုစာရေးလိုက်တာပါငွေတွေကိုဘမဖောက်ခဲ့တဲ့ဆိုတာဥရှန်စားကိုအသေးချာပြောပြလိုက်ပါတယ်ကျွန်တော်ကိုခွင့်လွှတ်ပါအဖမောင်မြတ်တာတဲ့ကျွန်ုပ်မှာသိခံစားရလုံလို့ဒီဩခွင့်မလို့ဘူးကြောက်ခွင့်မလို့ခွေးသားထွင်းလုံးတင်မကိုမရတော့မှဒီငွေတွေကိုထားခဲ့တာလုံးတင်မကရခဲ့ရင်ငါကံငွေလဲရောငါစကားနဲ့ငါတပ်သိရမှာခွေးမသားဟုတ်ပါဒါနဲ့စုံတော့ကြီးဒီကောင်ကိုအခုဖမ်းထားခဲ့ပြီမဟုတ်လားခမညာကြောက်ကိုတိုင်းလိုက်ပြီးဒီကောင်ကိုမှတ်လောက်သားလောက်အောင်ဆုံးမရမယ်တရားစွဲမယ်ဗျတိလားဗျာအအဟိုးဟိုလေမောင်မေတ္တာကိုကြောက်တော့မဖန်တော့ပါဘူးဒါဆိုဒီကောင်ဘက်မှာလဲဟိုဟိုလေသူလဲသူ့ပြစ်ကိုဝန်ခံငွေတွေလဲပြန်ရပြီဆိုတော့သူတွားလို့ရအောင်တွားဆုပ်ပြီးလှွတ်လှွတ်ဘာဗျဥရှန်သာတရားခံတရားကိုဒီလိုလွယ်လွယ်နဲ့လှွတ်လို့ရမလားဗျမဟုတ်ဘူးလေဦးအောင်ခွေရဲ့သူခမညာမျက်ရည်ဆက်လက်နဲ့ဝန်ခံတော့တနာစရာကောင်းဘာဗျဥပဒေမှာတရားအတနာလဲဆိုတာမရှိဘူးဗျဒီကောင်ခိုးတဲ့ငွေဟာဥဖို့တူတယောက်ပိုင်ငွေမဟုတ်ဘူးအများပိုင်ငွေနားလေလားတိန်ပြန်ပြေးခိုးတာဟာခိုးတာပဲဗျဥပဒေအရာအပြစ်ပေးရမယ်ဆိုတာစုံတော့လုံနေပြီခင်ဗျားမသိဘူးလားတိမောင်မြတ်တော်ကိုမတွေ့တဲ့အောင်ရှာကြပြီတော့မမိလို့ကတော့ခင်ဗျားတို့အချုပ်တွေဝင်ကြရမယ်မှဒါပဲဗျာဥရှန်စာမှားတဲ့ခါလဲမှားပြီမပေါ့ကျွန်ုပ်တို့လည်းငွေတော့ကိုယူကတကြီးပါစီအိမ်တို့ပြန်ခဲ့ကြ၏တကြီးအိမ်စီဝဲဒေါက်တာပြန်လောင်ပုံးနဲ့ဘိုက်ကလေးကျွန်ုပ်ကိုမြင်ရင်ဘိုက်ကလေးကတစ်ဖက်သို့မျက်နှာလွှဲ၏သူ့ကိုယ်တွင်ကဒေါက်တာပြန်လောင်ပေးထားသောပေးထားဟန်တူသောဂျင်းဝတ်ဆက်နှင့်စတိုင်ကျနေသည်ကိုတွေ့လိုက်ရ၏ဒေါက်တာပြန်လောင်ကသူနဲ့ကျွန်ုပ်ကတော့ကဆဖြစ်ခဲ့ဘူး၍လားမသိကျွန်ုပ်အားရှူတီတီနဲ့ကြည့်နေ၏ဘာကိစ္စများရှိလဲဆ iam မလေးတို့ကလေးပါခမကျွန်တော်ကပိုးဦးရဲ့မိတ်ဆွေဒေါန်တာပြလောင်ပါသည်ကြီးစေကန်းစေးမှချက်ထားတဲ့ကျွန်တော်ကားကိုမီးလုံးတွေရိုက်ခွဲပြီးကားကိုရားစရာမရှိအောင်ဂဲလုံးနဲ့ချက်သွားလို့ပါဟိုမှာမြင်တဲ့အတိုင်းပါပဲ။အော်ဒေါန်တာရဲ့ကားကမီးလုံးလေးတွေကွဲပြီးဂဲနဲ့ချက်သွားတာခလေးတွေနေမှာပါဗျာရွာကခလေးတွေကအရန်ဆော့တယ်လားမီးလုံးလေးကွဲတာများတကြီးဒါရေစရာမဟုတ်ဘူးအခုကွဲထားတဲ့မီးလုံးတွေနဲ့ချစ်ရတွေကို original အတိုင်းပြန်လုပ်ဖို့6,000-9,000ဘူးလောက်ရှိတယ်ဗျသိရဲ့လားအမ်အလိုလေးဖျားဖျားမီးလုံးလေးတွေနဲ့ချီရတွေက6,000-9,000တကြီးကစောစောကပြက်ရည်ပြုတ်နေသလားယခုမှချိန်မကင်မိလက်မကင်မိဖြစ်နေတော့ဤတက်လဲတက်နိုင်ပါပြီဟာတန်မိုးကမသေးပါလားဘယ်ကောင်လက်ကမြင်မိခွဲသွားလဲမသိဘူးရွာတော့တိတ်ခါကြလှန့်တကွာခုမှဟမ်ဒီကိစ္စမှာတရားခံဘသူလဲဆိုတော့ကိုဘိုက်ကလေးကပြောပြပါလိမ့်မယ်အဲ့ဒါအေးအေးယူပေးပါသကြီးဘိုက်ကလေးကဟန်ပပါနဲ့တကြီးရှိကိုတိုးထွက်လာပြီးဒီတရခံကိုမဖော်ထုတ်ခင်ခုချိန်ကစပြီးကျွန်တော်နာမည်ရှိမှနာမည်တလုံးထပ်တိုးပြရစေသကြီးရစ်ပြီဘိုက်ကလေးဆိုတဲ့ကောင်ဟာအမှန်တရားကိုအသက်နဲ့ထပ်တူပြုတ်ပြီးတော့ချစ်မြတ်နိုးတဲ့ကောင်မို့ကျွန်တော်နာမည်ကိုခုချိန်ကစပြီးအမှန်တရားဘိုက်ကလေးလို့ခေါ်ကြပါဒါပါပဲအခင်ဖြစ်တဲ့ရက်ကကျွန်တော်ရဲ့စောကြီးရက်ကကားနာမှာမူပြီးအိပ်ပျော်နေခဲ့ပါတယ်ကျွန်တော်တို့အိယာကနိုးတဲ့အချိန်မှာဒေါက်တာပြန်လောင်ကသူ့ကားတစ်စီးလုံးရုပ်ပြက်ဆင်းမြဖြစ်နေတာကိုပြပြီးငိုပါတယ်အဲ့ဒီမှာနေတရားခံဘသူလဲဆိုတာကျွန်တော်သိလိုက်ပါပြီဒါပေမဲ့တရားခံဘသူဆိုတာကျွန်တော်ပြောမထွက်ရအောင်ဖြစ်နေခဲ့ပါတယ်သို့တော်လည်းအမှန်တရားကိုမျက်နှာသူပြီးပြီးအမှန်တရားဘိုက်ကလေးဟာအမှန်တရားအတွက်ယင်ဖွင့်ပါတော့မယ်ဟဲ့ကောင်ဘိုက်ကလေးဘယ်ကောင်လက်ချက်လဲဆိုတာမင်းမြန်ပြောစမ်းငါစိတ်မစီချင်တော့ဘူးကောနော်ပြောပါမယ်တကြီးပြောပါမယ်အမှန်တရားဘိုက်ကလေးကဘာကြောက်ဒီလောက်ပမာဏနေရတယ်ဆိုတော့ဘလို့ခံစားနေရဆိုတော့တရားခံကိုတကြီးတို့သိလိုက်ရင်ကျွန်တော်အဖို့ကိုချင်းစာလာမိမှာပါရှေ့ဖြစ်အောင်ကိုရှီလိုက်သေးတယ်တရားခံကိုကျွန်တော်ပြောပါတော့မယ်အချားလူတော့မဟုတ်ပါဘူးကျွန်တော်ရဲ့ဆရာလက်ဖြစ်ရောက်ဖကြီးလက်ဖြစ်တဲ့ဥတ္တပိပါပဲခင်ဗျာဟင်ဟိုက်အားလုံးကတအံ့တော်ဖြစ်ကုန်တော်ကြီးကျွန်ုပ်ကမဟုတ်တန်းတရား
လူပုံလေတဲ့ဆွဆွဲခံလိုက်ရတဲ့ပြေဒေါသထောင်းနဲ့ထွက်သွားပြီဟက်ကောက်ဘိုက်ကလေးမင်းငါ့ကိုမဟုတ်တာမဆွဆွဲနဲ့ငါကဘာကြောင့်ခေါ်ရမှာလဲဥတုပြီကျွန်တော်နာမည်ကိုအမှန်တရားဘိုက်ကလေးလို့ဖြည့်ဆော့ခေါ်လိုက်ပါဘာကမင်းမင်းကဲဥတုပြီခဏလေးတီးခတ်မအောင်ကဲရှစ်ဆက်ပြောမအောင်ဘိုက်ကလေးဒီလိုပါဆရာဝန်လေးကသူ့ကားကိုဆွဲတင်ပြီလို့ကျွန်တော်တို့ကိုငွေပေးပါတယ်ပြီးတော့သူ့ကားကိုစိတ်မချလို့ညဆောက်အိပ်ပြီပါဆိုလို့ကျွန်တော်နဲ့စောကြီးမက်တင်တရုံနဲ့ဆောက်အိပ်ပါတယ်အဲ့ဒီညကအမူးလွန်သွားသလိုမနက်ထိမျက်စိကမဖွင့်နိုင်အောင်မူးနေခဲ့ပါတယ်အဲ့ဒီအချိန်မှာပဲခြေတံတစ်ဖက်ပြတ်ကျလိုက်ရလို့ကျွန်တော်လည်းမျက်လုံးကိုအာယူပြီးဖွင့်ကြည့်လိုက်တော့တောစီဖနှက်ရှည်ကိုရီဝဝနဲ့တွေ့လိုက်ရတယ်ကျွန်တော်သိလိုက်ပြီလေကြုံတိုင်းတူရလုံးမှာဒီလိုဖနှက်မျိုးစီးတာဥတုပီတယောက်ပဲရှိတယ်မဟုတ်လားဒါနဲ့ကျွန်တော်လည်းမျက်လုံးကိုပြန်မှိတ်ပြီးဆက်အိတ်တယ်မကြခင်မှာပဲဒုံခွန်းဆိုတဲ့ကွဲတဲ့ရှာတန်တွေကိုကြားလိုက်ရတယ်။ဘာဖြစ်ပါလဲလို့ထားကြည့်ချင်ပေမဲ့ခေါင်းမထောင်နိုင်အောင်မူးနေလို့ထားမကြည့်ဖြစ်ခဲ့ဘူး။စိတ်ထဲထင်လိုက်တာကညကတောက်ထားတဲ့ပလင်းကုန်တွေကိုစောကြီးအိတ်နေရင်းနဲ့ရောင်ရမ်းကန်ပြီးလို့ကွာရှာကုန်တွေပဲထင်လိုက်တယ်။မနဲ့ကြမှဆံဝန်လေးပြောမှကားကမိသီးတွေကိုခွဲကားကိုခဲနဲ့ချစ်သွားမှတိလိုက်ရတယ်။ဆိုးပါတယ်ဗျာ။ဥတုပီဒုက္ခရောက်ရင်အမမသိမြင်မှာဒုက္ခရောက်မှာမို့ကျွန်တော်ရင်ငုံနေမိပါသေးတယ်ဒါပေမဲ့ကျွန်တော်ဟာအမှန်တရားဖိုက်ကလေးပါဒါကြောင့်အခုလိုတရားခံကိုဖော်ထုတ်လိုက်ရတာပါဖိုက်ကလေးရဲ့ငါမျက်နှာတော့ကြည့်သင့်ပါတယ်ဟဲ့ကျွန်ုပ်ကစိတ်မထိန်နိုင်တော့ပဲအသားများတုန်လှန်သည့်အထိဒေါသထွက်ရကဖိုက်ကလေးတန်ပြေးသွားမိတော့ဤသို့သောအနာမလူများကအမြန်မဲဝိုင်းဆွဲကြသည်ပြီးဒင်းတတရာရတာတော့ဤဟဲ့ကောင်ဖိုက်ကလေးတပီဆိုတော့ကောင်ကမဟုတ်ရင်မခံဘူးဆိုတာမင်းသိတယ်မဟုတ်လားလွန်မယ်ဆရာတို့လွန်မယ်ဒီလူကကျွန်တော်ရွာကိုဆောက်ရောက်ခရေကကျွန်တော်နဲ့ကတော့ကစားဖြစ်ခဲ့ပါတယ်အဲ့ဒီအညုံနဲ့ကားကိုဖျက်ဆီးတာဖြစ်နိုင်ပါတယ်ဟင်းဒေါနာပြောတာဖြစ်နိုင်ပါတယ်ခုလဲသူရောက်ဖောက်ကိုယ်တိုင်ကပြောတယ်ဆိုတော့သိကြမှာပါကဲတကြီးရေအန်လို့လှမို့ဥတုပီကိုထိုက်တုံခတ်လိုက်ကျွန်ုပ်ရိတ်စားမိချေပြီဘိုက်ကလေးကအစည်းဝေးတုန်းကသူ့ကိုလူပုံလေတွေနေရင်အုပ်၍မောင်းထုတ်မိခြင်းစိတ်နာမပြေသေးခြင်းတခိုးအမှတ်နဲ့တနတ်တင်မြတ်ထုတ်မိခြင်းတို့ကြောင့်ကျွန်ုပ်အပေါ်အခုလိုအညှိုးထား၍နှက်လိုက်သည်ကိုရိတ်စားမိချေပြီအကျိုးအကြောင်းကိုမစင်ခြင်းပဲအာခရညှို့ဖွဲ့မှုကြောင့်ကျွန်ုပ်မှာအခုတိတ်ခါကြာရလေပြီဘိုက်ကလေးမင်းနေနေအောင်ပေါ်ငါလွတ်လာမှတွေ့မယ်အင်္ဂတကျွန်တော်တို့ဘောတူတွေဖြစ်သွားကြပြီနော်ဘာကွာမင်းကလှုပ်လှုပ်ခံရတာငါကမလှုပ်ဝင်နဲ့ခံရတာဘွားမထူဘူးကွာမထူဘူး။အိုးဘာပဲဖြစ်ဖြစ်ခုချိန်မှာတော့ထိတ်တုံကိုစီနဲ့မို့ဘွားတူတူပဲပေါ့ဗျာ။ပြီးတော့ကျွန်တော်မှုကကိစ္စမရှိဘူး။ရန်ကုန်ရောက်ရင်မေဖလာဝါဘဏ်ကငွေထုတ်ပြီးရော်ပေးလိုက်ရုံပဲ။ဒါနဲ့အန်ကယ်တွတ်ကရော်ဖို့ရှိရလား။မရှိဘူးရှိလည်းမရော်နိုင်ဘူး။ငါလှုပ်တာမှမဟုတ်တာ။နော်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 ဒီလိုပြောလို့မရဘူးလေ။ဥပဒေလမ်းကြောင်းအရာအင်ကတုတ်မယောနိုင်ရင်ထောင်ကြမှာပဲ။အိုးကြစမ်းပါစေကွာ။ဘဏ္ဍလကြနိုင်မှာတော့။လပဲကမလဲဗျာ။သူတစ်ပါးပစ္စည်းကိုနိုင်လုံမင်းတက်ဖြတ်စီတယ်ဆိုတာဥပဒေမဲ့မင်းမဲ့စရာအိုက်ဗျ။ထောင်နှစ်နှစ်ကနေ10နှစ်တိချနိုင်တယ်။အခက်မသိရင်ကျိုးစင်တိဖြစ်သွားနိုင်တယ်ဘာမှလဲ။ဖရားကြီး။အင်ကတုတ်တော့ငါ၆လိုက်တာလက်နေပြီဘိုက်ကလေး။ဘိုက်ကလေးမူးကြောက်ကြောက်နဲ့တော့ပွမြင်လိုက်တာကိုဥတုပီလိုထင်နေတာကိုအဲ့ဒီနေ့ကငါစီးလာတာဒီကောင်မသိလိုက်ဘူး။ပြောတကြီးအဲ့ဒါတွေအတွက်စင်းလုံးငါးခိုင်းထားတာကားရောက်ပြီပြို့ဟောကားရောက်ပြီတဲ့ပြို့ထိတ်တုံခတ်ထားတဲ့တရားခဏနှစ်ယောက်ကိုပါတခါတည်းခေါ်သွားတော့မသိကြီးဟုတ်ကဲ့ခမအဲ့တဲ့များအပါဝင်ကျွန်ုပ်တို့ကလည်းရှေ့မှာထွက်ခဲ့ချေတော်ဤနောက်မှဒေါန်တာပြလန်တို့ကားလေးကမောင်းပါလာဤအန်ကယ်တို့မီလုံခွဲထားတာများညီပြီးတည်တည်တတ်တတ်ရှိလို့လားဗျာအမ်အမှုပါကြီးအောင်စခန်းမှုကြီးရှေ့မှာပြောနေရလားမမောင်းဆရာပြေတော့မှာပဲတော်ရွာလန်းကြက်ကြက်မို့ကားမှာခီးမတွင်လားထိုစင်းဟောခုမှနောက်မှလှဲတစီအပြင်းမောင်းလာပြီးလိုက်လာပါလားပြို့ကျွန်ုပ်တို့လည်းရေကြီးတုတ်ပြနိုင်လာတော့ထိုလဲကိုကြည့်နေရမှမကြမီအနားရောက်လာ၏လှဲမောင်းသူမှာဘိုက်ကလေးဖြစ်ပြီးကားပေါ်ပါလာသူကကြောင်းဆရာလေးကိုကြည့်နိုင်ပြို့ကားဆရာရက်ပါအောင်ရွာကလူတွေလိုက်လာတယ်လှဲပေါ်မှာကိုကြည့်နိုင်ခုံဆင်းလာပြီးစကားမူကြီးဦးအောင်ခွေကိုမမောင်စာနဲ့စကားပြောခွင့်ကိုတောင်းဟိကိုကြည့်နိုင်ဘာကိစ္စလဲဗျ
မောင်စာငါလည်းဒီကိစ္စတွေကိုမသိဘူးခုနကမှရွာကလူတွေလာပြောလို့အားချင်းလိုက်လာလားတခုခုတော့မှားနေပြီထင်တယ်ဥတုပိဟာဒီလိုကားကိုရိုက်ခွင်မဲ့လူစားမဟုတ်ဘူးဆိုတာတရွာလုံးသိတယ်မဟုတ်ဘူးလေခုသူရောက်ဖောက်ကိုယ်တိုင်ကဝန်ခံနေတာပဲဟာဟုတ်ပါတယ်ဒါပေမဲ့တပ်သေးကဘိုက်ကလေးတယောက်ပဲရှိပါတယ်ပြီးတော့အဲ့ဒီအချိန်ကလည်းဘိုက်ကလေးဟာလူမှန်းမသိမူးနေတယ်ဆိုတော့ထက်စဉ်းစားပြပါဦးဟုတ်ပါတယ်အမှန်ဝန်ခံရရင်ဆရာတို့ကလူပုံလဲမှာနေရင်အုပ်ခဲ့တာကိုအညှိုးဖွဲ့ပြောမိတာပါခုဆရာတို့တကယ်လည်းဖန်ခံရတော့ကျွန်တော်ကြောက်တော်မိတာနောင်တရနှုတ်ကိုဘိုက်ကလေးပဲကားကိုဖျက်တဲ့နေရာမှာလဲရှိဖနှက်စီရတာတွေ့တယ်ဆိုဟုတ်ကဲ့ဒါပေမဲ့ကားကိုရိုက်ခွေတာတော့မတွေ့မိဘူးဟာတဲရှုပ်တဲ့လူပဲကဲခမ ्या ပါလိုက်ကဲစခန်းရောက်မှရှင်းပြီတော့ဗျာဘိုက်ကလေးကရေစခန်းလိုက်ရမယ်ဆိုတဲ့ပြင်ထိတ်ထိတ်ပြပြဖြစ်သွားရတော့ကြီးဒီမှာရှင်းပြလို့မရဘူးလို့စခန်းမှုကြည့်ရဲ့ကဲမောင်စာငါထင်တော့ဒီကိစ္စတွေကမင်းအ ती ဆုံးဖြစ်မှာပါမင်းအကြောင်းလဲငါသိပြီးသားပါတကယ်ချင်းကိုတယောက်ကြောင့်နဲ့မဆိုင်သူတွေကိုဒုက္ခမရောက်စေပါနဲ့ကွာသူများဒုက္ခတွေ့မှာကိုမလိုလားတဲ့စိတ်ရင်မင်းမရှိတယ်ဆိုတော့ငါသိဆုံးမှတငယ်ချင်းရယ်မင်းသိတဲ့အတိုင်းအမှန်ကိုပြောပြစမ်းမှတငယ်ချင်းရာမမောင်စာကထိုခါမှပြုံးစီစီဖြစ်လာပြီဟုတ်ပါတယ်ဒေါန်တာပြာလောင်ရဲ့ကားကိုဖျက်ဆီးခဲ့တာဥတ္တပီမဟုတ်ပါဘူးဟေးဒါပြင်ဘဒူတုံးကျွန်တော်ကိုယ်တိုင်ပါပဲဟင်းလူအများကြီးအမေရိကန်ကကျေနောင်စွာပေါ်ထွက်လာ၏ဟုတ်ပါတယ်ဒေါန်တာပြာလောင်ရဲ့ကားကိုဖျက်ဆီးခဲ့တာကျွန်တော်ပါပဲဟုတ်ဗျာခမတော်တော်ဆိုးပါလားကိုယ်ကြည့်သွားတဲ့ကားမရှင်ဘလို့ခံစားရမှာဆိုတာခင်ဗျားမစဉ်းစားဘူးလားဟမ်သူကြည်ကွဲတာတာကတတ်မဲ့ပစ္စည်းပါဗျမလွမ်းလောက်ပါဘူးအသွေးသားနဲ့ဖွဲ့စည်းထားတဲ့လူတူဖြစ်တဲ့ကျွန်တော်ရဲ့အသက်ကွဲကြည့်ခဲ့တာမှတကယ်ကြည်ကွဲလွန်ရိပ်ပါစခန်းမှုကြီးရဲ့ဟာဘာတွေကိုပြောနေတာလဲဒီလိုပြုတ်သူကဒေါန်တာပူကိုကြိုက်နေတာအဲ့ဒါပူရီစားဒေါန်တာပြန်လောင်ရောက်လာတော့သူအသက်ကွဲသွားရတာပေါ့ဗျာလက်ဆက်တတော့ပိုင်လေးမွေကအသေးကွက်တာလူတွေတွေမကဘူးအပြင်မှာဖောက်တွက်ပြီးကားမီးလုံးတွေပါတွားရိုက်ခွဲတာကိုဟွန်းဥတုပြီလို့ပုံကူမျိုးကဒီလိုအသေးရပြွက်မြေအလုံးမျိုးလုံးမှမဟုတ်ဘူးလို့ဟုတ်ပါဟွန်းခုမှမှားတဲ့ခါလဲမှားပြီမပေါ့ဒါထက်နေပါဦးမင်းပြစ်ကိုဝန်မခံမဲ့ဘာဖြစ်လို့ဥတုပြီဒုက္ခရအောင်ငြိမ်နေရတာလဲမောင်စာရဲ့ဟွန်းဥတုပြီကြီးကိုစားတာပါကွာမြို့ကိုအတော်စကားပြောဖို့လဲရအောင်ပေါ့ဟိုရောက်မှကိုပြစ်ဝန်ခံပြီးဥတုပီကိုပြန်လှုပ်ဖို့စိတ်ကူထားတာကွာနှိပ်ဆက်လိုက်ဟာကဲကဲကဲအားလုံးနဲ့ရှင်းပါပြီသွားကြစို့ပြုတ်အချိန်လစ်နေပြီကားနစီကကျွန်ုပ်တို့ကိုနှုတ်ဆက်ထွက်ခွာသွားကြပြီပိုင်းလင်းမွေမမောင်စာကယခုတိပဲနောက်ပြောင်နှုတ်ဆက်သွားချည်သေးတော်သည်ဥတုပီရေမင်္ဂလာတပါမဟုတ်လားလားပြုတ်ဒီနေ့ကံမကောင်းပါလားရင်းနေတခါကကျုံလွင့်ရာကိုလောက်ခဲ့ဘူးကြတော့နိုင်ငံကျော်ပုဂ္ဂိုလ်များစီစုံနောက်ကြီးဥဆန်စာဥဒိန်တော်ပြန်လောင်ပုမမောင်စာနဲ့စုံနောက်ကြီးဥနံပြဆရာတပည့်တို့ဟာကျွန်ုပ်တို့ကြုံနှိုင်းရွာသားများကမကြခဏဂုံယူစွာအမှတ်တရပြောဆိုမိကြတော်သည်ဟုတ်ကဲ့စာအုပ်လေးကတော့ဒီမှာတွေ့ပြီးဆုံးသွားပါပြီနားအားပေးတဲ့ပရိသတ်အားလုံးကိုကျေးဇူးတင်ပါတယ်